mentioned translation 第三篇文了。theory 加 B 都系 D 构句加 B 讲的，那 D theory 得得吧？那构得得吧？那个他个 translate 了去哪里？因为咯 D 把嘞 English to French。ဘာသာပြန်တာဒီမှာ English to Hindi ဘာသာပြန်လို့လည်းရတယ်ဒါတော့ပြောပြထားတာပေါ့နော်ဒါပေမဲ့ဒီမှာအဲ့လောက်တုံအဲ့လိုပြန်ဖို့အဲ့လို translate လုပ်ဖို့အတွက် train ဖို့အတွက်ဆိုရင် language translation လုပ်ဖို့အတွက်ဆိုရင် data တွေအများကြီးလိုမယ် GPU တွေနဲ့အကြာကြီး train မှရမယ်အဲ့တော့ဒီမှာအဲ့လို translation မဟုတ်ဘဲနဲ့ပေါ့နော်ဒီမှာ29 of August 1958ကိုနော်ဒီ3လပိုင်း30ရက်1968ဆိုမှာအဲ့လိုမျိုးပုံစံပြောင်းပြောင်းတော့ပါ sorry နော်ဒီလိုပုံစံမျိုးတော့ဟိုဟာ year month day ဆိုတဲ့ပုံစံမျိုးပြောင်းနေတာနော်ဒီလိုပုံစံပဲဖြစ်ဖြစ် 03 30 select 1968အဲ့လိုမျိုးပဲဖြစ်ဖြစ်ပေါ့နော်ဒီပုံစံမျိုးပြောင်းနေတာအဲ့တော့ဥပမာဘယ်လိုလဲဆိုတဲ့ခါကျတော့ 9 May 1998ဆိုရင် 1998 05နော်09ဆိုတဲ့ပုံစံမျိုးအဲ့လိုမျိုး translation ပဲလုပ်ချင်တာပေါ့အဲ့လိုပဲလုပ်မှာနော်အရင်ကြီးဟိုအရင်ကြီးရှုပ်တဲ့ translation မျိုးမဟုတ်ဘူးဒါပေမဲ့ translation ဆိုတဲ့ပုံစံတရားမျိုးပဲဒါကတော့ data translation ဆိုတဲ့ပုံစံမျိုးပဲအဲ့တော့ language translation လုပ်လို့ရတယ်သူရဲ့ပုံစံတော့ language translation လုပ်မယ်ဆိုလည်းဖြစ်တယ်ပေါ့လုပ်ချင်တာနော်အဲ့တော့အဲ့ဒီ data set ပေါ့နော်ဒီ data ထဲမှာဒီလိုခုနပြောတဲ့နော်ဒီဟာတွေရှိရပေါ့နော် 9 May 1998ဆိုဒီလိုပုံစံရှိရနော်အဲ့ဒီ data set ရှိရအဲ့တော့အဲ့ဒါကဒီမှာကုတ်တစ်ခါတည်းထည့်ပေးထားတယ်အဲ့လိုအပ်တာတော့ဘာလို့လဲဆိုတော့ဒီ faker ဆိုတဲ့ဒီဟာလေးထည့်ပေးဖို့လိုတယ် data set တွေကို drive ထဲမှာထည့်ထားဖြစ်တဲ့အတွက်အဲ့ data နဲ့ mount လုပ်ထားတယ်နော်ဒါကလိုအပ်တဲ့ဟိုဟာ file လေးတွေထည့်ပေးထားတယ်လောက်တာမျိုးတော့နော် data set လောက်တာမျိုးတော့ pre process လောက်တာမျိုးတော့အဲ့ဒါလေးထည့်ပေးထားတာပေါ့နော်ဒီမှာ okay အဲ့ဒါလေးအကုန်လုံးနဲ့ပြီးတော့တစ်ခုချင်းတော့ထပ်ပြောပြပေးမယ်နော်အဲ့တော့ကြည့်ကြည့်ရပါဘူးအဲ့တော့ဒီမှာ training example ရေတက်ကဟိုရှိရယ်1000ရှိရယ်ပေါ့နော်1000ရှိရယ်အဲ့တော့ဒီမှာလုပ် data set ဆိုမှာဒါဒီ data set 1000ကိုတော့ယူလိုက်တယ်နော်အဲ့ဒါယူလိုက်တဲ့အခါမှာဒီလောက်ရတယ်ပေါ့နော်အဲ့ data set ထဲမှာသူရဲ့ပထမဆုံးသူရှိတဲ့ table ကိုထုတ်ကြည့်တဲ့အခါမှာနော်ဒီလိုပုံစံရှိရယ်ပေါ့နော်အဲ့လို data set ရှိရယ်အဲ့တော့ဒါကဒီ input ဖြစ်ဝင်မှာဒါ output ဖြစ်ထွက်လာတဲ့ wind down move ပေါ့ TX နဲ့ TY ဆိုတဲ့ပုံစံမျိုးရှိလာတယ်နော်အဲ့တော့သူရဲ့ DX ရဲ့ lens ကဘယ်လောက် maximum ရှိလဲဆိုရင် DX ဒီလိုအဝင်ရဲ့ lens ကသူက30အလုံး30ပဲအများဆုံးရှိမယ်နော်ဒီမှာဒီကအကုန်လုံးဒီ30လောက်ရှိမယ်ပေါ့ဒီဟာကျတော့ဒီရေးရ4လုံးနော်ဒါကျ2လုံးဒီမှာ2လုံးအဲ့တော့အလုံးပေါင်းဆို10လုံးနော်ဒီဟာလေးပါဆိုတော့ဒီ dash လေး dash လေးပါဆိုတော့ကျတော့2လုံးပေါင်း10လုံးပဲရှိမယ်အဲ့တော့ TY က30ရှိမယ် TX က30ရှိမယ်နော်အဲ့ human readable date က30ရှိတယ်ပေါ့နော် TX launch ကအဲ့ဒါနေမှာဒီ machine readable date ဆိုတဲ့ပုံစံမျိုးပေါ့ဒီပုံစံမျိုး year man day ဆိုတဲ့ပုံစံမျိုးပြောင်းနေတယ်အဲ့ဒါ10ရှိတယ်ပေါ့အဲ့တော့ TX က30 TY က30ရှိလာမယ်ညလို့ရှိလာမယ်ဒါပေမဲ့အဲ့ဒါကဟိုဒီတိုင်း what တွေပြောတာအဲ့ဒါကိုဘာပြောင်းမလဲဆိုတော့ one hot encoding နေပါတယ်ဖြစ်ပြောင်းအောင်ပေါ့နော်အဲ့ဒါ one hot encoding ဖြစ်ပြောင်းမှာ x1 x OH ပေါ့နော်။ YOH ဆိုတဲ့လိုမှာ pre process လုပ်လိုက်မယ်ပေါ့နော်။လုပ်လိုက်တဲ့အခါမှာမူရင်း X ရဲ့ shape ကနော်ဒီသူက data ပေါင်းနော်1000ရှိတယ်။နော်ဒီဟာက length က30 wire 30ဆိုတဲ့ပုံစံရှိတာနေမှာ one hot encoding နဲ့ပြောင်းတဲ့အခါကျတော့သူကဒါ30ဒါ30ပဲ။ဒါပေမဲ့သူက one hot encoding ပြောင်းသွားတဲ့အခါကျတော့သူကဟိုဟာဒီတစ်ခုချင်းစီကိုစလုံးတစ်လုံးချင်းစီကိုကိုစားပြုတဲ့ပေါ်ပြတဲ့အမျိုးနဲ့ပြန်ပြောင်းအောင်ပါပေါ့ဒီဟာဆိုရင်ဒီ ABCD ရှိတယ်နောက် 1 2 3ရှိတယ်အဲ့တော့အဲ့ဒါတွေအတွက်ကိုစားပြုပေါ်ပြမယ် one hot encoding ဖြစ်ပြောင်းအောင်ပါအဲ့တော့ A to Z ရယ် 1 2 no 1 2 3 4 5ရယ် 1 to 10ရယ် 1 to 9 0 to 9ရယ်ပေါ့နော်အဲ့ဒါရှိတဲ့အခါကျအားလုံးပေါင်းအလုံးရတဲ့ကဘယ်လောက်ရှိလဲ39လုံးရှိတယ်ဒီမှာကျတော့တော်ကနော်အလုံးကဘာရှိလဲဆိုတော့17ရှိတယ်ဘာလို့17ရှိလဲဆိုတော့ဒါ0 to 9ရယ်0 to 10ခုရှိရယ် dash တစ်ခုရယ်ဆိုတော့12ခုရှိရယ်အဲ့တော့ one hot encoding ဒီမှာနော်ဒီလိုရသားမှာပေါ့39ရယ်17ရယ်ဆိုမှရသားမယ်နော်
ဒါ x နဲ့ y နဲ့ကတော့ခုနပြောထားပြီးသား။ဒီ XOX one hot encoding version ပါနော်ဒါဒီ human pocket ရဲ့ lunch time ဖြစ်မယ်လို့ပြော human pocket ရဲ့ lunch ကဘယ်လောက်ရှိမလဲနော်ပြောမယ်နော်နောက် machine pocket ရဲ့ lunch ကဘယ်လောက်ရှိမလဲ11ရှိဒီမှာနော်ဘယ်လောက်ရှိလဲဆိုတော့ဟိုရှိတယ်38လောက်မရှိတယ်ဒီမှာ38ရှိတယ်โอเคအဲ့တော့ဒီအရထုတ်ကြည့်တဲ့အခါမှာနော်ဒီ source နဲ့ target နဲ့ value တွေရှိမယ်နော်အဲ source က x တန်ဘူက9ပေ1998 target value က1998 0509ဆိုတဲ့ပုံစံမျိုးရှိတယ်။နော်ဒါဒီဟို example တစ်ခုထုတ်ကြည့်တာပေါ့နော်။အဲ့တော့ pre process လုပ်ပြီးတော့မှ one hot encoding ပြောင်းလိုက်တဲ့အခါမှာသူကဒီစာကြောင်းဟာဒီ source line ဟာနော်ဘာဖြစ်သားမလဲဆိုတဲ့အခါကျတော့ဒီမှာနော်9ပေ1998ဆိုတဲ့တွေ့အားတွေဒီလိုနော်ဒီလိုကနန်းနေဖြစ်သွားမယ်။အားလုံးအောင်နော်ဒီမှာရှိတဲ့အကုန်လုံးဟာ9ဆိုရင်ဒါ12ဖြစ်သွားမယ်နော် space ကျရင်0ဖြစ်သွားမယ်နော် m ကနော်24ဖြစ်သွားမယ်အဲ့ဒီပုံစံမျိုးနဲ့ဖြစ်သွားမှာနော်အဲ့ဒီပုံစံမျိုးနဲ့သူကဒီပုံစံဖြစ်သွားလိုက်မယ်နော်နောက်ဒီဟွာကလည်း target date ကလည်းသူက1998ကိုသူကနော်1က2ဖြစ်သွားလိုက်မယ်နော်9က10ဖြစ်သွားလိုက်မယ်အဲ့တော့ဒါဘာပြောလဲဆိုတော့ဒါဟိုသူရဲ့ one hot encoding value တွေဖြစ်ပြောင်းလိုက်တာလို့ပြောတာဟုတ် one encoding value ဖြစ်ပြောမလားအဲ့တော့သူက0ကို index number 1ပေးထားတာ1ကို index number 2ဖြစ်ထားတယ်2ပေးဖြစ်သွားတာ9ကကျတော့ index number 10ဖြစ်သွားတာအဲ့လိုပုံစံနဲ့သွားတာနော်အဲ့တော့ဒါ one encoding ပြောင်းထားတဲ့ပုံစံမျိုးရှိမှာ one encoding နဲ့ပတ်သက်ပြီးတည်ထားဆိုရတယ်အဲ့တော့ဒါ pre process လုပ်လိုက်တယ်အဲ့ဒါဒါက one hot encoding ဆင်တော့မရောက်သေးဘူးဒါသူ့ဘာလဲဆိုတော့ဒီ digit တွေဖြစ်ပြောင်းတာပေါ့နော်ဒီဟိုပေါ့ decimal number တွေဖြစ်ပြောင်းတာအဲ့တော့အဲ့ decimal number တွေပြောင်းပြီးတော့မှအဲ့ဒါကိုဘာလို့လဲဆိုတော့ one hot encoding ဖြစ်ပြောင်းမယ်နော်မနောအင်္ဂုတိပြန်ပြောင်းမယ်ဆိုရင်ဒီလိုကြီးရသွားလိမ့်မယ်နော်ဒီကဏ္ဍနေဖြစ်ရသွားလိမ့်မယ်အတ္တိယတွေလည်းဒီကဏ္ဍနေဖြစ်ဖြစ်သွားလိမ့်မယ်အဲ့တော့တဏှာမှာ1ဖြစ်နေဆိုတာမျိုးပေါ့နော်ဒီမှာဆိုရင်ပထမဆုံးဒီတဏှာမှာပေါ့1ဖြစ်နေမယ်အဲ့ sorry ဒီမှာဆိုရင်ဒီနေရာမှာ1ဖြစ်နေမယ်နော်ဒီမှာဆိုရင်ဒီနေရာမှာ1ဖြစ်နေမယ်အဲ့လိုမျိုးပုံစံပေါ့နော်အဲ့လိုဒါ1 hot encoding ဖြစ်ပြောင်းလာပြောင်းလိုက်တဲ့ပုံစံမျိုးအဲ့ဆိုရင်ရလာမသိနားလေလာမသိဒီ one hot encoding သဘောတရားကိုလေရလတက်ထားရပါဟုတ်နားလဲဆရာနော်အဲ့တော့ one hot encoding เนี่ยသူอ่ะဒီแท้ကိုထည့်ပြီးมาအဲ့တော့ဒီမှာသဘောอ่ะဒီ word တွေဖြစ်ထည့်လို့မရအောင်လေဒီ word တွေဖြစ်ဒီ10ဖြစ်ထားมาအဲ့ဒီ10မှာ one hot encoding ဖြစ်ပြောင်းပြီးတော့ထည့်ပြရမှာအဲ့လိုလုပ်ပြီးมาเนาะအဲ့တော့ဒီပါလေ attention model တဲ့ထဲမှာ attention model ကဘယ်လိုပုံစံရှိလဲဆိုတော့ဒီ attention mechanism တွေလို့ရှိရနော်အဲ့တော့သူက input ဒီမှာရှိတဲ့ x တရားဒီကနေဝင်လာမယ်နော်ဒီ one hot encoding ပုံစံမျိုးနဲ့ဝင်လာမယ်အဲ့တော့ဒီမှာရှိတဲ့ tempo တွေဖြစ်ဝင်လာလိုက်မယ်နော်အဲ့ဒီ length ရဲ့အရေအတွက်ကခုနပြော30ရှိတယ်ဒီက long ရဲ့30ရှိတယ်အဲ့လိုဝင်လာလိုက်မယ်နော်အဲ့တော့ဒီမှာဒီပထမ encode လောက်တာနဲ့ decode လောက်တာနဲ့နှစ်ခုရှိတာ哦ဒီ attention model မှာလဲ encoding လောက်တာ decoding လောက်တာဆိုမှနှစ်ပိုင်းရှိတာ encoding မှာသူကဒီ bidirectional LSTM သုံးထားတာ bidirectional သုံးပြီးတော့မှဒီဟာကိုယူတယ်ပေါ့ယူပြီးတော့မှကြားထဲမှာပါလဲ attention လောက်တဲ့ကိစ္စပါတယ်နောက်ပြီးတော့ post attention မှာဒီအဲ့ဒါပြီးမှပြန်ထုတ်တဲ့ကိစ္စဒီ wire ကိုပြန်ထုတ်တဲ့ကိစ္စအဲ့ဒါမှကြတော့ bidirectional မဟုတ်ဘူးတဲ့ဒီဟိုတစ်ခုပဲ UU LSTM ပဲဖြစ်လိုက်မယ်အဲ့လိုဖြစ်သွားလိုက်မယ်နော်ဒါကအရင် theory မှာပြောခဲ့တဲ့ကိစ္စမျိုးပြောတာเนาะအဲ့တော့ y ထွက်လာမယ်အဲ့ဒါ ty ထွက်တာဒါ tx ကဒီတန်ဖိုးတွေကို one hot encoding နဲ့ထည့်ပေးရမှာအဲ့လိုလုပ်ပေးမှာဂျားထဲမှာဘာရှိလဲဆိုတော့သူကเนาะဒီ attention ယူတယ်ဆိုတာမျိုးရှိတယ်ဒီဟာဒီ word တစ်ခုထုတ်ဖို့အတွက်ဘယ်ဒီမှာရှိတဲ့ဒီ input x ထဲမှာရှိတဲ့เนาะသူတို့ရဲ့ဘယ်လောက် attention ယူရမလဲဆိုမျိုးတွက်တယ်ဆိုတဲ့ကိစ္စရှိတယ်အဲ့ attention ယူတဲ့ကိစ္စတွက်ပေးရမှာအဲ့တော့ attention ယူတဲ့ကိစ္စဒီမှာဟုတ်အဲ့ဒါလေးတွက်ပေးတာအဲ့တော့ attention ယူဖို့အတွက်ဆိုရင်သူကဘာနဲ့ဘာလုပ်ပေးရလဲဆိုတော့သူကတော့ previous state မှာရှိတဲ့ s tempo ဒီမှာရှိတဲ့ s tempo လို့ခေါ်တယ်အဲ့ s tempo ရယ်ဒီ pre attention မှာရှိတဲ့ a tempo ရယ်ဟုတ်နော်အဲ့ဒီနှစ်ခု concatenate လုပ်တယ်ပြီးတော့မှ dance layer တဲ့ထည့်တယ် soft pad layer တဲ့ထည့်တယ်ပြီးတော့မှအဲ့ဒါကိုဘာလုပ်ပေးလဲဆိုတော့တော့ဒီအဲ့နှစ်ခု dot နဲ့မြောက်ပေးတယ်အဲ့ဒါကို context လို့ခေါ်တယ်အဲ့ context ရဲ့ဒီထည့်ရပြန်ပြီးတော့မှဒီထည့်ကိုပြန်ဝင်လဲဆိုတော့ပြောခဲ့အသီးတွေမှာနော်အဲ့လိုပြောခဲ့တယ်အဲ့တော့ဒီ divine ထည့်ပေးရတယ်အဲ့ဒါကဘာခေါ်လဲဆိုတော့ attention လောက်တယ်ဆိုတဲ့ကိစ္စထည့်ပေးရတယ်
attention လုပ်ပြန်မယ်အဲ့ attention လုပ်တဲ့အခါမှာ तू ကဒီမှာရှိတဲ့ s နဲ့ဒီ previous step မှာရှိတဲ့ s tempo နဲ့ဘာလောက်ရလဲဆိုတော့ကျွန်တော်ဒီ pre attention မှာရှိတဲ့ a tempo တွေเนาะ a tempo a value တွေရမှာပေါ့เนาะ a tempo တွေနဲ့ဘာလောက်မလဲဆိုတော့ तू ဟောအဲ့ဒါနှစ်ခု concatenate လုပ်ပေးရတယ် concatenate လုပ်ရင် a tempo ကဒီ time step တိုင်းမှာထွက်တယ် a tempo ဆိုတော့အဲ့တော့ a1 a2 a3 ဆိုတာ time step တိုင်းမှာထွက်တယ် s ကကျတော့သူကဒီတစ်ခုတည်းအတွက်ရှိတယ်ဒီ s0 ဆိုတာဒီပထမအတွက်တစ်ခုတည်းအတွက်ရှိလာမယ်အဲ့တော့ s0 နဲ့ဒီမှာရှိတဲ့အကုန်လုံးမြောက်ပေးရမှာဖြစ်တဲ့အတွက်သူကဘာလုပ်ပေးရလဲဆိုတော့ s ကိုသူကတို့ replicate တွေပွားပေးရမယ် s tempo တွေ s တွေကို repeat လုပ်ပေးရမယ်အဲ့တော့ s တွေ repeat ဖြစ်သွားပြီဆိုတော့အဲ့ဒီ s တွေနဲ့ပါနေလဲဆိုတော့ a နဲ့ကိုသူက concatenate တွဲပေးတယ်နောက်ခု concatenate တွဲလိုက်တယ် s ရဲ့ဒီ a1 ရဲ့ concatenate လုပ်တယ် s ရဲ့ a2 ရဲ့ concatenate လုပ်တယ်အဲ့ s နဲ့ a နဲ့ concatenate လုပ်ထားပြီးသား s နဲ့ a2 နဲ့ concatenate လုပ်ထားပြီးသားအဲ့တော့ဒီမှာဝင်လာတဲ့ဟာကဆိုတော့ s ရဲ့ a1 ရဲ့ s ရဲ့ a2 ရဲ့အဲ့လိုမျိုးဝင်မှာဒီ s က previous state မှာရှိတဲ့ s tempo ပြောတာဒီမှာရှိတဲ့ s tempo ပြောတာအဲ့ဒါပြီးမှ dense layer လည်းသွားမယ် soft mat layer လည်းသွားမယ်ပြီးတော့မှအဲ့ဒါနှစ်ခု dot product မြောက်မယ်အဲ့ဒါ context လို့ခေါ်တယ်အဲ့ဒီနဲ့ထုတ်မှာအဲ့တော့ဒီအပိုင်းကိုနော် theory မှာတော့ပြောခဲ့တယ်ဒါပေမဲ့ theory မှာမပါတာဒီဒီကိစ္စကိုနော်ဒီမှာရှိတဲ့ s tempo ကိစ္စဟာ theory မှာတော့မပါခဲ့တယ်လို့ဖြစ်နေမပါခဲ့ဆို s tempo ဆိုတော့မပါတာမဟုတ်ဘူး s tempo ကိုသူကတစ်ခုတည်းရှိတယ်ဒီက a ကတော့အများကြီးရှိတယ်ဆိုတော့မပြောခဲ့တာအခုဒီမှာ non practical လုပ်တဲ့အခါကျမှဒီ tempo တရားတွေ့လာတာ s ကကြာတစ်ခုတည်းရှိနေတယ်ဒီဒီ time step အတွက် d bar အတွက်ပေါ့နော်ဒီ post attention elasticity အတွက်ကိုသူရဲ့ s tempo တစ်ခုရှိနေအဲ့ဒါနဲ့ဒီမှာရှိသမျှအကုန်လုံးရဲ့ a tempo နဲ့ထည့်စဉ်းစားရမှာဖြစ်တယ်ပေါ့နော်အဲ့လိုမျိုးအဲ့တော့ဒီမှာ pre attention နဲ့ post attention elasticity ရှိလိုက်မယ်နော်အဲ့တော့ pre attention မှာ by elasticity တော့ပါနော်အဲ့ pre attention မှာ by elasticity နဲ့ tx time step ဝင်မယ် post attention မှာကျတော့သူကဘာရှိလဲဆိုတော့ ty time step ထွက်မယ်ဒီမှာ ty time step ထွက်မယ်အဲ့လိုပြောတာနော်အဲ့တော့ post attention မှာသူက statistic ကို st လို့ခေါ်တယ်နော်အဲ့လိုမျိုးခေါ်တယ်အဲ့ဒီ previous statistic ကို st လို့ခေါ်တယ်အဲ့လိုလည်းလာလိုက်မယ်နော်။နောက်ဒီအောက်က context လည်းဝင်လာမယ်နော် context ကိုဒီကနေရှာပြီးမယ်ပေါ့အဲ့လိုပြောတာ LSTM မှာသူက hidden state လည်းရှိရ statistic လည်းရှိရနော်။ညလာချိန်မှာတော့ပြောထားပြီးသား hidden state လည်းပါတယ် statistic လည်းပါတယ် next state ကိုသွားတဲ့အားမျိုးပြောတာနော်အဲ့လိုမျိုးညလာပါတယ်။အဲ့တော့ဒီအောက်အဆင့်မှာကျတော့ဒီဟာက bidirectional LSTM ဖြစ်တဲ့အတွက် a ကနှစ်ခုရှိတယ်ဟိုဘက်ကောဒီဘက်ကောသွားတာเนาะ a forward တော့ a backward ကောရှိတယ်ဒါအဲ့လိုနှစ်ခုရှိတယ်အဲ့နှစ်ခုကိုသွားဘာလို့လဲဆိုတော့ပေါင်းအောင်မှာ concatenate လုပ်အောင်မှာအဲ့တော့အဲ့ဒီတဆင့်လည်းစဉ်းစားရမယ် a ကိုလည်း forward backward နှစ်ခုလည်းပေါင်းအောင်မယ်ပြီးတော့မှရှိတယ်ဒီ s နဲ့လည်းဒီရှိတဲ့ s နဲ့လည်းသွားရပေါင်းအောင်မယ်အဲ့လိုနှစ်ခုစဉ်းစားပြရမယ်လို့ပြောတာနှစ်ခုလုံးလုပ်ပြရမယ်လို့ပြောတာအဲ့တော့ a ကเนาะ pre attention elasticity မှာ forward direction ရှိမယ်ဒါက backward direction ရှိမယ်အဲ့တော့အဲ့နှစ်ခုကိုတွဲယူလို့ပေါင်းအောင် concatenate လုပ်အောင်မယ်နော်အဲ့နှစ်ခုကို concatenate လုပ်ထားဖို့လိုတယ်โอเคအဲ့ဒီကနေမှဒီတော့ဒီ context ကိုတွက်မှာပေါ့အဲ့မှာ energy ဆိုတဲ့ကိစ္စမျိုးကိုတွက်တာရှိတယ်အဲ့ဒီမှာတွက်တဲ့ equation လေးရှိတယ်ပေါ့နော်ဒီမှာဒီ context ကိုလိုချင်တယ်ဆိုရင်ဒီ alpha နဲ့ဒီ a နော်ဒီဟာနဲ့ကိုပမြောက်ပေးတာအဲ့တော့ context ရယ်လုပ်ပေးတာအဲ့ဒါကိုဘာခေါ်လဲ one step attention လို့တလို့ခေါ်ရပေါ့ okay နော်โอเคအဲ့တော့ဒီမှာ one step attention မှာဆိုရင်เนาะဒီဝင်လာတဲ့ရှေ့ဒီကရှိတဲ့ SPBS tempo ရဲ့ဟုတ်ပါเนาะ SPBS tempo ရဲ့အဲ့ဒါရဲ့เนาะဒီ A tempo ရဲ့ကိုတော့ concatenate လုပ်လိုက်မယ်เนาะတွဲလိုက်မယ် A နဲ့တဆင်ချင်းမှာရှိတဲ့ A နဲ့ SPBS နဲ့ကို concatenate လုပ်မှာပြီးတော့မှအဲ့တဆင့်မှာမပါလို့လဲဆိုတော့ dense layer တွေဖြတ်တယ် concatenate လုပ်တယ်ဒီမှာ dense layer တွေဖြတ်တယ်ဒီတဆင့် dense layer တွေဖြတ်တယ်ပြီးမှ soft mat ကိုသွားမယ်ဟာပြီးမှ soft mat ကိုသွားမယ်ပြီးတော့မှဒါ dot လုပ်မယ်ပေါ့နော်အဲ့လိုသွားမှာ okay နော်အဲ့တော့ concatenate လုပ်တယ် dense layer သွားတယ်အဲ့မှာသူကဟို dense layer နှစ်ဆင့်သွားတယ်ပေါ့နော်ဒီမှာ denser 1ဆိုရယ်နော် denser 2ဆိုရယ် dense layer နှစ်ဆင့်အောင်သွားလိုက်တယ် dense layer နှစ်ခါသုံးတာပေါ့နော် dense layer နှစ်ဆင့်သ
သွားမှဖြစ်တဲ့အတွက် dance dancer 2ဆိုမှလည်းကိုသုံးလိုက်တယ်ပြီးတော့မှဘာလုပ်လဲဆိုတော့ဒီမှာ activator နဲ့သူကဘာလုပ်ဆိုတော့ဒီ alpha ကိုတွက်မှာနော် alpha demo တွေတွက်မှာ alpha demo တွက်ပြီးတော့ဒီမှာ alpha နဲ့ a နဲ့ကိုသူက dot ဆိုမှ dot မြောက်ပေးမယ်အဲ့လိုလုပ်ပေးမှာ okay အဲ့တော့ activator လုပ်တယ်ဆိုတော့ဒီ summit activation လုပ်တာကိုပြောတာဒီမှာ summit activation လုပ်တဲ့ကိစ္စလည်းပါသေးတယ်ဒီမှာ dance တွေကနှစ်လျားနေထွက်ပြီးတဲ့ခါမှာ activator ဆို summit activation လုပ်တယ်အဲ့တော့ summit activation ရရင်အဲ့ဒီ activation ရတဲ့ဟာနဲ့နော်အဲ့ tempo နဲ့ဘာနဲ့မြောက်ပြန်ပြီးတော့လုပ်လဲဆိုတော့ဒီရတဲ့ဟာကိုမှယူပြီးတော့မှနေနော် AD နဲ့နော်ဒီ alpha နဲ့ပေါ့နော်ဒီအဲ့ဒါနဲ့ကိုတော့ dot ပြန် dot product ပြန်မြောက်ပြီးတော့လှုပ်လှုပ်ပြရမှာဟုတ်ပြီနော်အဲ့တော့တစ်ခုချင်းဒီမှာမလုပ်လဲဆိုတော့ဒီ s previous ကို repeat လုပ်တာကိုနော် function တက်တက်ရေးခဲ့တဲ့ဒီတက်တော့ကြွားပေါ့နော်ဒီဟိုတချောင်းရေးခဲ့တာပေါ့နော်ညာကြည့်ကြည့်တာပေါ့ဒီမှာ repeat repeater ဆိုရင်မှာ repeat better ဆိုတဲ့ function ရှိရဲ့အဲ့ dx ကို dx တော့လုတ်ပေးမယ်ပေါ့ဒီမှာ dx တော့လုတ်ပေးမယ်ဆိုတော့ dx ရှိသလောက်လုတ်ပေးမယ် dx က import ဖြစ်ရှိတာ import ရှိသလောက် s previous tempo ကို s previous tempo ကို dx ရှိသလောက်တော့ပွားပေးမယ်လို့ပြောတာပြန်ကြည့်မယ်နော် s previous demo ရှိတယ်အဲ့အဲ့ဒါတခုလေးရှိတယ်အဲ့တခုလေးကိုသူကဘာလုပ်မလဲဆိုတဲ့ခါကျတော့ဒီမှာတော့ဒီ pre attention bias တရားနေရတဲ့ a tempo တွေနဲ့တွားပြီးတော့မလုပ်မလဲဆိုတဲ့ခါကျတော့သူကတော့ concatenate နေလောက်ချင်တယ်အဲ့လိုလောက်ချင်တယ်အဲ့တော့ဒီ s ကိုဒီမှာရှိသလောက် a ရှိသလောက် a ရွတ်ရှိသလောက် dx လောက်ရှိသလောက်ကိုသူကဘာလုပ်ပေးမလဲဆိုတဲ့ခါကျတော့ repeat လုပ်ပေးမယ် s ရဲ့အရေးအတွက်တွေကိုပွားပေးမယ်လို့ပြောတာ s ပေါင်း dx လောက်ပွားပေးမယ်အခု30ပွားပေးမယ်ပေါ့လို့ပြောတာပွားရမှာအဲ့ s တခုအဲ့ဒါပွားထားတဲ့ဟာเนาะအဲ့ပွားထားတာနဲ့ a1 နဲ့ကို concatenate လုပ်အဲ့ဒီပွားထားတာနဲ့ a2 နဲ့ကို concatenate လုပ်အဲ့လိုလုပ်မှာအဲ့ဒါဘာလို့လဲ repeat လုပ်တယ်လို့ခေါ်တယ် repeater better လို့ခေါ်တယ်အဲ့တော့အရေးအတွက်ကဘယ်လောက်ပွားရမလဲဆို s previous ကို tx အရေးအတွက်ပွားမှာဖြစ်တယ်အဲ့ဒါကြောင့်မလို့ဘာလို့ထားလဲဆိုရင်ဒီမှာ repeat better tx ဆိုမှာပြီးထားတယ်အဲ့ဒါ repeater လို့ခေါ်တယ်เนาะအဲ့ဒါရပြီအဲ့တော့ repeater ဆိုရင်မှာဒီမှာ s previous ကိုဘာလုပ်လိုက်လဲဆိုတော့ repeat လုပ်လိုက်တယ် repeat block လုပ်လဲဆိုတော့ dx block လုပ်လိုက်တယ်လို့ပြောတာရေတပေါင်းတော့30 repeat လုပ်ထားတယ်အဲ့ဒါပြီးရမှာဘာလို့ဆိုတော့ concatenate လုပ်မှာ concatenate လုပ်မှာဘာလဲဆိုတော့ဒီမှာရှိတဲ့ s previous ခုရတဲ့ဟာနဲ့ a နဲ့ကို concatenate လုပ်မှာเนาะအခုရတဲ့ a တွေကဒီမှာဘယ်လောက်ရှိလဲဆိုတော့ဒီမှာ a ပေါင်း dx လောက်ရှိတယ်30လောက်ရှိတယ်ဒီမှာရှိတဲ့ a တွေရှိတယ်အဲ့ဒါနဲ့ဒီမှာရှိတဲ့ s တွေနဲ့ကိုတွားယူရမှာ concatenate လုပ်မယ်အဲ့ဒါ concatenation လုပ်တယ်အဲ့ဒီမှာ function ရှိတယ်။နော် concatenation ဆိုတဲ့ဟာ function ရှိတယ်။ concatenator ဆက်မှာရှိတယ်။အဲ့ဒါနဲ့ concatenate လုပ်မယ်။ဘာနဲ့ဘာလဲဆိုတော့ s နဲ့ a နဲ့ s previous နဲ့ concatenate လုပ်တာ concat လုပ်လိုက်ပြီ။ဟုတ်ပြီနော်။အနောက်တစ်ခုကဘာလဲ dance layer ။ dance layer ဒီမှာတော့တစ် layer တည်းပြထားတယ်ဒီမှာ။ dance ကတစ်ခုတည်းပြထားတာ။ဒါပေမဲ့ dance layer နှစ်ခုသုံးမယ်ပေါ့နော်။အဲ့တော့ dance layer ကိုသူကဒီမှာ dancer 1နဲ့ dancer 2ဆိုမှာပေးထားတယ်။အဲ့တော့ dance layer မှာသူကဘယ်လောက်ရှိမလဲဆိုတော့ dance neuron ရေအတွက်10ခုရှိမယ်။ဒါပုံမှန် neuron တော့ပုံစံမျိုးပဲ။ dance ဒါဒီ one ဟို one step attention မှာပုံမှန် neuron တော့သူတို့မျိုးပြောခဲ့ရှိမှလည်းပြောခဲ့ဘူးလေ။ theory မှာလည်းပြောခဲ့ဘူးလေ။အဲ့တော့ dance layer မှာ unit 10ခုရှိမယ်။နော်ဟို dancer 1မှာပေါ့။ dancer 2မှာ unit တစ်ခုလည်းရှိမယ်။အဲ့ဒါ၄နဲ့သူကဟောဒီရှေ့ကနေမှဝင်လာတဲ့ SPBS နဲ့ A နဲ့ဟာတွေကိုဒီထဲကိုဒီ layer နှစ်ခုတည်းဝင်မယ်ပေါ့။နော် dancer 1က 10h နဲ့လာမယ် dancer 2က relu နဲ့လာလိုက်မယ်အဲ့တော့ 10h ကတော့နော်ဒါခြေရောတော့ဗာလဲ relu လို့ဗာလို့သုံးခဲ့ဒီမှာတော့ဗာလို့ဗာသုံးလဲတော့ဟာပေါ့နော် 10h ကိုစသုံးလိုက်တယ်ပြီးမှနောက်ဆုံးနေရာမှာ relu ဖြစ်သုံးထားတယ်အဲ့ dancer 1နဲ့ dancer 2ဆိုမှထားပေးတယ်အဲ့တော့အဲ့ concat လောက်ထားတဲ့ဟာကို dancer 1နဲ့ထည့်တယ်အဲ့ဒါကို e လို့နာမည်ပေးလိုက်တာနာမည်ပေးတာပဲရှိတယ်နော်ဒါဘာမှမထူးလို့မဟုတ်ဘူးနော်အဲ့ဒါပြီးတော့အဲ့ e ကို dancer 2နဲ့ထည့်တယ်အဲ့ဒါကိုနာမည် energy လို့ပေးလိုက်တယ်နာမည်ပေးလိုက်တာပဲအတူတူပဲဘာမှမဟုတ်ဘူးเนาะဒီတိုင်းရလာပြီရလာပြီဆိုရင်အဲ့ဒီဟာကိုအဲ့ဒါကရတဲ့ဟာက relu နေနဲ့ရတာเนาะ relu ကနေရတယ်ဆိုတော့သူကဒီတိုင်း tempo တက်တက်ပဲထွက်လာပဲရှိသေးတယ်အဲ့ဒါအောင်မှာရလာထွက်လာတဲ့ဟာအောင်မှာဘာလဲဆိုတဲ့ခါကျတော့သူက summit function နဲ့ထည့်ခြင်းတာ summit ထည့်ဟုတ်ထည့်မှာဒီမှာဒီမှာလည်းပဲ summit ထည့်ထည့်လို့ရေးထားတယ် summit ထည့်ဟုတ်ထည့်ခြင်းတာအော် summit ထည့်မယ်ဆိုရင် activator တစ်ခုလိုတယ် summit activator လိုတယ်အဲ့ဒါကိုဘယ်လိုရေးထားလဲဆိုရင်ဒီမှာ activator နော် activation summit name attention weight ဆိုမှပြီးထားတယ်နော်အဲ့ဒီ activator အဲ့ထဲကိုထည့်မယ်ပေါ့အဲ့ဒါကြောင့်မလို့ဒီမှာ activator တွေကိုထည့်လိုက်တယ်
နော် energy ဆိုအတ္တိပိတာတည်းထည့်လိုက်တယ်အဲ့ဒါကိုဘာခေါ်လဲဆို alpha လို့ခေါ်တယ် alpha တွေထွက်လာပြီအဲ့ alpha တွေထွက်လာပြီဆိုရင်အဲ့ alpha နဲ့ a နဲ့ကိုအဲ့ထွက်လာတဲ့ alpha နဲ့မှ a နဲ့ကိုနော်အရင်ရှိတဲ့ a ပဲဒီ d a ပဲအဲ့ဒါကိုသူကဘာလုပ်မလဲဆိုတဲ့အခါကျတော့သူက dot product မြောက်မှာ alpha နဲ့ a နဲ့ကို dot product မြောက်မှာအဲ့ dot product ဆိုမှ dot dot ဆိုမှမြောက်မှာအဲ့တော့အဲ့ဒါဘာလုပ်တယ်လဲဆိုဒီမှာကြည့်လိုက်နိ alpha နဲ့ a နဲ့ကိုဒီမှာတွေ့လား dot မြောက်လိုက်တာအဲ့တော့မြောက်ပြီးပေါင်းထားဆိုတာဒါ dot product ပဲပေါ်တရားအဲ့ဒါကဘာလဲ context ထွက်လာတယ်အဲ့ context ကိုယူသုံးပါလို့ပြောတာအဲ့ context ကိုဒီဒီအဆက်မှာယူသုံးပါအဲ့တော့ဒီ attention လောက်တဲ့ကိစ္စကိုတက်တက်ရေးတိတန့်ရေးထားရတဲ့ပေါ်တရားပြောတာ attention one step attention တိတန့်ရေးထားတာအဲ့ဒါဆိုရရနော်ဒါ one step attention ရေးထားတဲ့ concept ကိုလည်း okay အဲ့ဒါဆိုရင်သူကဒီဓာကြီးကိုတိဆောက်လို့ရသွားပြီနော်ဓာကြီးဆောက်လို့ရသွားပြီအဲ့တော့ pre attention by LSD ရယ် post attention အပါလိုက်မယ် pre attention ရှင်တဲ့ဒီ post attention မှာကျတော့သူကဒီတစ်ခုအတွက်ဆိုရင်ဘာနဲ့ဘာတွေပါလဲဆိုတော့ကျတော့ attention အတွက်ဟုတ်ကဲ့ဒီမှာရှိသမျှအကုန်လုံးပြန်ယူရတယ်ဒီမှာရှိရတဲ့အကုန်လုံးပြန်ယူရတယ်ဒီတစ်ခုအတွက်ဆိုရင်ဒီမှာရှိရတဲ့အကုန်လုံး attention ကိုပြန်ယူရတယ်ဟော attention attention ပြန်ယူရပေါ့အဲ့မှာ attention ဆိုတာသဘောကဘာပြောလဲဆိုရှေ့မှာလည်းပြောခဲ့ဘူးလေသူကဘယ် unit စီကနေမှာဟို attention များများယူတင်တယ်လဲဆိုမျိုးပြောတာဆိုတော့ဒီစလုံးအတွက်ဆိုရင်ဒီမှာရှိတဲ့ wire အတွက်ဆိုရင်ဒီစလုံးအတွက်ဆိုရင်ဒီနားမှာရှိတဲ့စလုံးရင်ဒီမှာနားမှာရှိတဲ့စလုံးကိုအများဆုံးယူတင်တယ်ပေါ့သဘောကနော်ဒီဘက်နောက်ဆုံးမှာရှိတဲ့စလုံးတွေအတွက်ကတော့သူရဲ့ weight ကနည်းမယ်ဆိုတဲ့ပုံစံမျိုးအဲ့လိုမျိုးပြောတာနောက်ဒီဘက်ဒီဟာအတွက်ဆိုရင်ဒီသုံးခုကိုယူမယ်ပေါ့အများများယူမယ်ပေါ့အဲ့တော့အဲ့ဒီအများများ weight တွေကိုကြတော့ဘယ်သူကသတ်မှတ်လဲဆိုတော့ဒီမှာရှိတဲ့ context မှာရှိတဲ့ဒီ alpha term ကို energy လာအဲ့ဒီ term နဲ့သူကသတ်မှတ်ပေးတယ်အဲ့လိုပုံစံနဲ့သွားတာဒါရှိမှ theory မှာပြောတာပြီးသားအဲ့တော့ဒါအခု logic ဘာလို့လဲဆိုတော့ခါကြတယ်ဒီအပိုင်းလေးကို attention လောက်တဲ့ကိစ္စပေါ့နော် one step attention လောက်တဲ့ကိစ္စကို implement လောက်တဲ့ကိစ္စကိုပြောပြတယ်ဒါ one step attention ကိုဒီတိုင်း implement လုပ်ပါတယ်နောက်ဒါ one step attention လောက်တဲ့ကိစ္စလေးအဲ return context ဆိုမှာ context ပြန်သွားမယ်ရတော့ဒီရှိနားလည်လားမသိ Okay sir နော်โอเคအဲ့တော့အခုဒီမှာ model ဆောက်မယ်ပေါ့ဒီ one step attention ကိစ္စပြီးသွားပြီဆိုရယ် model ဆောက်မယ်ပေါ့နော်အဲ့ model မှာသူကဟိုဟာကဒီ NE နဲ့ NS နဲ့နော် NE ဆိုတာ pre attention အတွက်ရှိတဲ့သူ့ရဲ့ LSTM နော်ဒီ unit အရေးတကိုပြော LS NS ကကြတော့သူက post attention မှာရှိရယ် hidden state unit ကိုပြောတာအဲ့တော့ဒီကမျက်စိလည်သွားမယ်နော်သူကပါလဲဆိုတော့ဒီ state တစ်ခုမှာပါတယ်ဒီတစ်ခုမှာပေါ့နော်ဒါက neural network လीအဲ့တော့ neural network မှာသူက unit neuron ရတဲ့ပုံလုံးပါလဲပြောစဉ်းစားတာအဲ့ဒီ neural network မှာဒီ pre tension ရယ် post tension ရယ်အဲ့ဒီ DR အတွက်ကို A လို့သုံးတယ်ဒီမှာ S လို့သုံးတယ်နော်အဲ့တော့အရေးအတွက် NS ဆိုတာဒီ post tension နဲ့ဖြစ်ပြီးတော့မှာ NE ဆိုတာ pre tension တဲ့ unit ကိုပြောတာဒီမှာရှိတဲ့ဒီတစ်ခုထဲမှာရှိတဲ့ဒီဟို activation unit ကိုပြောတာအဲ့ activation unit ကိုဒါဟိုကိုယ့်ရဲ့ neural network ကိုဘယ်လောက်ထားခြင်းတယ်ဆိုတာမျိုးသတ်မှတ်တာပြောတာနော်အဲ့တော့ activation unit ဒီမှာဘယ်လောက်ထားခြင်းလဲဆိုရင်တော့သူက NA မှာနော်ဒီ32ရှိလိုက်မယ် pre attention တွေကို bidirectionality တွေကိုသူက hidden state A က32ခုရှိမယ် NS မှာ NS ဆိုတာသူကဒီ post attention မှာပေါ့နော် Y အဖြစ်ထုတ်ပေးတဲ့ဘက်မှာကျတော့သူက364ခုရှိလိုက်မယ်အဲ့လိုထားပေးမယ်နော်ဒါကတည့်ရည်တူပြောတာเนาะအဲ့မှာ LSTM ဆက်လုပ်ချင်တယ်ဆိုရင်ဒီမှာ LSTM လို့ခေါ်လိုက်ရမယ်เนาะ LSTM ဒီမှာ award အတွက်ကိုဒါ post tension အတွက်စဉ်းစားတာပေါ့เนาะ LSTM post tension အတွက်ဆိုရင် LSTM သူကဟိုဘိုင်နရီရှင်းမဟုတ်ဘူးအဲ့ U LSTM ပဲတည့်ရည်တူက number unit ရည်တူကဘယ်လောက်လဲဆို64 NS return state ကို true ပေးထားတယ်เนาะ return state ကို true ပေးထားတယ်လို့ပြောထားတယ်เนาะ now အဲ့ဒါနေမှာဘာလုပ်လဲဆိုတော့ကြာနောက်ဆုံးနေရာမှာ dense layer ထားပေးမယ်เนาะ dense layer အနေနဲ့ထားပေးမယ် dense layer တခုထားပေးမယ်အဲ့ဒီမှာသူ့ရဲ့တော့ဘယ်လောက်ထွက်လာမလဲဆိုတော့ activation ကဆော့မတ်ထားပေးမယ်သူ့ရဲ့ launch ကဘယ်လောက်ရှိမလဲဆိုတော့ machine pocket တိုင်းထွက်မယ်ပေါ့ machine pocket တိုင်းဆို11ထွက်မယ်ပြောတာအဲ့တော့အဲ့ဒီအနေမှာနောက်ဆုံး output layer မှာထွက်မဲ့ tempo တွေက
ဟိုပါပေါ့ 0 to 9 ရဲ့ dash ရဲ့ပါလိုက်မယ်အဲ့တော့အားလုံးက17ခုထွက်လာမယ်ပြောရဲအဲ့ဒီပုံစံပြလိုက်မယ်ဒါဟိုပါပေါ့ဒီတိုင်းပဲဒီကလေးလောက်ထားကြောင်ညာထားရပဲရှိသေးတယ်နော်โอเคအဲ့တော့ဟိုပါပေါ့ bi directional LSTM လာလိုက်မယ်ပြီးတော့မှတော့ bi directional ဘုတ်တဲ့ကိစ္စလာလိုက်မယ်ပေါ့နော်အဲ့ model ဆောက်ကြည့်တာပေါ့ okay input x ကဒီမှာ input shape က dx ရယ်နော်ဒါ dx ရယ်ဆိုတော့သူကဘယ်လောက်ရှိလဲဆိုတော့သူရဲ့ shape ဒီ30ရှိလိုက်မယ်ဒါဒီ human readable ရဲ့ဟို length ကစလုံးအရေးတဲ့30ရှိတယ်နော်အဲ့ဒါကို human pocket size ကဘယ်လောက်လဲဆိုတဲ့အခါကျသူရဲ့ pocket size ကဘယ်လောက်ရှိလဲဆိုတော့30ခွာလောက်မသိရှိရယ်နော်အဲ့ဒါသူ input shape ကိုပေးထားတာအဲ့သူရဲ့ဟိုပါပေါ့သူထဲဝင်မဲ့ input အနေနဲ့ဝင်မဲ့ dimension ကိုပြောပြတာနော်အဲ့တော့အလုံးရေအတွက်ကဘယ်လောက်လဲဆိုတော့30ရှိတယ်အဲ့ဒီတစ်ခုအဲ့ဒီအလုံးရေတစ်ခုမှာဆိုရင်ဘာဖြစ်နိုင်လဲဘယ်လောက်ထိများများဖြစ်နိုင်လဲဆိုတဲ့အခါကျတော့ human pocket size က30ခုဖြစ်နိုင်တယ်တပွား A to Z ရယ်နော်ဒါဟို0 to 9ရယ်ဒါတခြားဟိုဝါရီရယ်နော်အဲ့ဒီပုံစံမျိုးဖြစ်လာမယ်အဲ့တော့ TX ကောမှာ human pocket size ရလိုက်မယ်နော်နောက်ဒီမှာဘာပါလဲဆိုတော့ S ရယ် C ရယ်ပါတယ် S ရယ် C ရယ်ပါတော့ S ကခုနပြောပြီးသားနော် post attention အတွက် C ဆိုတာကနော်ဒီ pre attention အတွက်ဒီဟိုပါပေါ့နော်ဒီ initial hidden state တွေပြောတာရှေ့မှာလည်းပြခဲ့တယ်ဒီမှာနော် initial နော်ဒီ hidden state ရဲ့ tempo တွေအဲ့ဒါသူရဲ့ state ကပါလဲဆိုဘယ်လောက်ရှိမလဲဆိုတော့ NS ရှိမယ်ဒီကလည်းပဲဟို hidden state ကိုဒီ cell state ကိုသူရဲ့ dimension နဲ့အတူတူပဲ NS ရှိလိုက်မယ်ပေါ့နော် NS တိုင်းရှိလိုက်မယ် NS တိုင်းရှိလိုက်မယ်ဆိုတဲ့အခါကျတော့နော်ဒါ64ရှိမယ်ပေါ့နော်ဒါ post attention အတွက်ရှိလိုက်မယ်ပေါ့ဘယ်လိုရှိလိုက်မလဲနော်โอเคအဲ့တော့အဲ့ဒီ S0 နဲ့ဒီဒါတွေကဟိုအတွက် input အတွက်ထားမှာဟုတ်နော်ဒီမှာဟိုဒီ keras tensor flow ရဲ့သဘောဟိုမှတ်မိလားမသိ input ဆိုရင် input ရဲ့ဟာလေးတွေကို variable ဖြစ်ထည့်ပေးရတယ်ဒီ model တစ်ခုစောက်ပေးမယ်ဆိုရင် input ကပါ output ကပါဆိုတော့ထည့်စောက်ပေးရတယ်အဲ့ဒါကြောင့်မို့ S0 နဲ့ C0 တော့ရှိလိုက်မယ်အဲ့ဒါကို input အဖြစ်ဒီ model ထဲမှာထည့်ပေးဖို့အတွက်တက်တက်ထားဖို့အတွက်ဒီတိုင်းထားပြီးတော့မှအဲ့ဒီ demo တွေကို S နဲ့ C တွေကိုထည့်လိုက်မယ်နော် hidden state S နဲ့ C တွေကိုထည့်ထားလိုက်မယ် output ထဲမှာ empty list ထားပေးလိုက်မယ်ပေါ့နော်ဘယ်လိုလဲ empty list ထားပေးမယ်အဲ့တော့ပထမဆုံးကဘာလဲဆိုတော့ pre attention model မှာဒီ bi directional LSTM ထားပေးမယ်နော် unit ဒီ n a ဖြစ်မယ် return sequence true ဖြစ်မယ်ဝင်လာတဲ့ x ကိုတော့ထည့်ပြီးတော့မှအဲ့ဒါကိုနော်ဒီပထမဆုံးအဆင့်အနေနဲ့လုပ်ပေးလိုက်မယ်ပေါ့အဲ့တော့အောက်ဆုံးကဒီမှာရှိတယ်ဘာလဲဆိုရင်ဒီ bi directional နော် LSTM အဲ့ဒီအပိုင်းရလိုက်မယ်အဲ့ဒါရသွားပြီနော်ဒီအပိုင်းပြီးသွားပြီအဲ့တော့နောက်ဘာလုပ်မလဲဆိုတော့ one step attention ဒီရှိတဲ့နော်ဟို post attention LSTM လောက်ပြီးလို့ဒီရအဲ့ဒါက pre attention လောက်ပြီးတယ်အဲ့တော့ post attention ကြတဲ့သူကနော်ဟိုအပေါ်မှာအဆင့်ပေါင်းကအဆင့်ပေါင်း ty ရှိတယ်အဲ့တော့ loop back ပြီးလောက်ပြရမယ်အဲ့တဆင့်တိုင်းတဆင့်တိုင်းမှာယူပြီးတော့မှဘာလုပ်ပြရမလဲဆိုတော့အောက်ကရှိတဲ့ a tempo ကိုယူပြီးတော့မှဒီ attention နဲ့ယူပြီးတော့မှတော့မြောက်ပြီးတော့မှထည့်ပြရမယ်အဲ့လိုလုပ်ပြရဘူးလို့တော့ခဏလေးနော်
เออสิตอนดี TY ด้วยป่ะเนาะดีอปวา post attention ด้วยสวยตัว loop up ได้ป่ะเนาะ T in range ใช่มั้ย TY ใช่มั้ยอปอปอเส้นด้วยก็ตบไปได้มั้ยเออအစင်းချင်းအတွက်သူကပါယူပြရမယ်ဆိုတော့ one step attention ယူပြရမယ် one step attention နဲ့မှာသူကဒီအောက်ကရတဲ့ a တန်ဘူးအောက်ကပါလဲဆိုတော့ကတော့ pre attention မှာတော့ရတဲ့ a တန်ဘူးရယ်နော် now ဒီ s တန်ဘူးပေါ့နော်ဒါရှေ့ previous state မှာရှိတဲ့ s တန်ဘူး s0 ဆိုတာရှေ့ previous state မှာရှိတဲ့ s0 တန်ဘူးအဲ့ဒါကိုထည့်ပြီးတော့မှာ one step attention လုပ်ပြရမယ်မြင်လားမသိနော်ဒီ s ဆိုတာ s0 s0 ဆိုတာဒီရှိအပေါ်မှာပုံမှာပြခဲ့တယ်တွေ့လားဒီမှာ s0 နော် previous state မှာရှိ s0 အဲ့ဒါရေဒီမှာရှိတဲ့ a ရေဒါအတွက်ကွာဒီ bidirectional lstm လောက်လိုက်တာဖြစ်တဲ့ a တန်ဘောရပြီ a times တဲ့အကုန်လုံးအတွက် a တန်ဘောရတယ်အဲ့ဒီ a တွေနဲ့ဒီမှာရှိတဲ့ s0 တဆင့်ချင်းစီနဲ့တွားပြီးတော့မှာလောက်ပြရမှာအဲ့တော့ဒီတဆင့်ချင်းစီအတွက်ကိုဒီ s0 ရေဒီမှာရှိတဲ့အကုန်လုံးရယူမယ်နောက်တဆင့်အတွက်ဆိုရင်လည်းအဲ့ဒီရနေရတဲ့ s1 တန်ဘောရဒီမှာရှိတဲ့အကုန်လုံးရယူမယ်အဲ့ဒါပြီးတော့မှာဒီ post attention ကိစ္စတွေစဉ်းစားပြရမှာအဲ့လိုလုပ်ပြရမှာเนาะအဲ့တော့ post attention မှာနည်းနည်းပို့တဲ့ပို့များသွားတော့ပေါ့သူအလုပ်လုပ်တဲ့ကိစ္စ pre attention မှာအတူတူပဲဘာမှ proof တွေတာမျိုးမပါဘူး pre attention မှာဒီဟာပဲ bidirectional lstm ပဲသူ unit block ထားမယ် return sequence true ဖြစ်တာဆိုပြီးတော့ဒါပဲပါလိုက်မယ်အဲ့တော့ context ကိုယူတယ်အဲ့ဒီ context ရဲ့เนาะ initial state SCSC ရဲ့အဲ့ဒီဘာတွေယူပြီးမှ post attention lstm လောက်ပြရမှာအဲ့တော့ post attention ရလိုက်မယ်အဲ့တော့ post attention ကလည်းဒီမှာအပေါ်မှာရေးထားခဲ့ပြီးသားဒီပုံမှာရေးခဲ့ပြီးသား post attention lstm ဆက်မှာ lstm ဆက်နဲ့သူက ns ts state က64ခုရှိလိုက်မယ်เนาะဒီ unit က64ခုရှိမှာ trans state true ဆိုတာနဲ့ပါလိုက်မယ် post attention post activation lstm ဆက်ပါလိုက်မယ်เนาะအဲ့ဒါရှိလိုက်မယ်အဲ့ဒါကိုလမ်းခေါ်လိုက်မယ်ပို့တဲ့ lstm ဆက်ခေါ်လိုက်မယ် import ဒီအဲ့ထဲမှာကြတော့ तू อ่ะဒီအဆင့်မှာကြတော့ तू อ่ะဟိုဟာဖြစ်သွားပြီဗာလဲ attention ဖြစ်သွားပြီเนาะပုံမှန်ဒီ LSTM ကဒီ keras မှာရေးထားပြီးသားရှိတယ်အဲ့တော့ bidirectional လား UU LSTM လားဆိုတဲ့မျိုးပဲရေးထားပြီးသားရှိတယ်အခုကြတော့ဗာလုံးမလဲဆိုတော့ကြတော့ဒီကဒီမှာကြတော့ဗာဖြစ်သွားပြီလေဆိုတော့ဒီ attention ပုံစံမျိုးဖြစ်သွားပြီ attention ပုံစံဖြစ်တဲ့အခါမှာ तू อ่ะထည့်ပြီးတဲ့အခါမှာ context ကို import က context ဒီကနေရတဲ့ context ရယ် initial state ဖြစ်တဲ့ s ရယ် tempo ရယ် s tempo ရယ် c tempo ရယ်เนาะ initial state ဖြစ်တဲ့ s c tempo ရယ်အဲ့ဒါကြီးထည့်ပြရမယ်အဲ့ဒါမှာသူကတော့ attention ကိစ္စကိုအလုပ်လုပ်ပါမှာအဲ့တော့ရသွားလိုက်မယ်เนาะအဲ့တော့ s ရယ် c ရယ်ရလိုက်မယ်ပေါ့အဲ့တော့ loop back ပြီးတော့ထက်ခါလုပ်ပါဘူးเนาะ s ရယ် c ရယ်တစ်ခါတော့တစ်ခါလုပ်လိုက်တယ်ဟော s နဲ့ c နဲ့ရလိုက်မယ်เนาะအဲ့လိုနောက်တစ်ခါ s နဲ့ c နဲ့ရလိုက်မယ်အဲ့တော့ next state အတွက် s နဲ့ c နဲ့ရဆိုတဲ့မျိုးဖြစ်သွားတာเนาะအဲ့ဒီ next state တက်မှုတွေ s နဲ့ c နဲ့ရသွားမှာအဲ့တော့ရတဲ့ဟာတွေကိုသွားပါလို့ output layer ထဲမှာသွားเนาะသွားယူတော့မှဒီရတဲ့ s state တက်မှုပေါ့เนาะသူက s ထဲမှာထည့်မယ်အဲ့တော့ output layer မှာသွားယူတော့မှဒီရတဲ့ s ကို output layer ထဲထည့်မယ်အဲ့တော့ output layer ဘာလုပ်ခဲ့လဲကြည့်ကြည့်เนาะဒီမှာ output layer မှာ dense layer ထည့်ခဲ့တာအဲ့တော့နောက်ဆုံး layer ပေါ့ dense layer output မှာကျတော့ဒီမှာเนาะဒီကနေထွက်လာတဲ့ဟာကိုဒီ LSTM နဲ့ထွက်လာလို့သူကဘယ်ဟုတ်သွားမလဲ dense layer ကိုသွားအောင်မလို့ပြောတာ dense layer ကဘာလဲ soft mat နဲ့သွားထားတာပေါ့เนาะအဲ့ဒါတစ်ခါတည်းပဲဒီမှာဘာထုတ်ထားလဲဆိုတော့ဒီမှာเนาะ sorry dense layer နဲ့ activation ဒီ soft mat ဆိုမှာတစ်ခါတည်းထုတ်ပြထားတယ် output layer နေမှာအဲ့လိုထွက်လာတယ်အဲ့တော့ dense layer နဲ့ထွက်လဲပြီးတော့ output မှာ output ဒီမှာကျွန်တော် empty list ထားခဲ့အဲ့မှာ output layer မှာအခုရတဲ့ out ကိုသွားပြီးတော့ append လုပ်ပေးမယ်နော်အဲ့ list နေနဲ့သွားပြီးတော့ append တော့လုပ်ပေးမယ်အဲ့တော့ဒီကနေမှပါလုပ်မလဲဆိုတော့ကျွန်တော်ရှိသမျှဒီ t1 အတွက်ရှိသမျှအကုန်လုံးတော့ကိုထုတ်ပေးသွားမယ်ပေါ့နော်ထုတ်ပေးသွားမယ်အဲ့ဒါဆိုနောက်တစ်ခါဒီ character tensorflow ရဲ့သဘောအရဒီ model ဆောက်တယ်ဆိုရင် input ကဘာလဲ output ကဘာလဲတစ်ထည့်ပေးရတယ် output က output နော် output မြန်ကြီး output ထွက်မယ် input ကဘာလဲဆိုတော့ input x ရဲ့s0 ရဲ့ c0 ရဲ့ s0 ဆိုရဲ့ s0 တန်ဖိုးရဲ့ c0 တန်ဖိုးရဲ့အဲ့ဒါကြောင့်မလို့ဒီမှာဒီတန်ဖိုးဒီတိုင်းထားခဲ့ပြီးတော့မှအဲ့တန်ဖိုးတွေကို s နဲ့ c တွေကိုထည့်ခဲ့တာ s နဲ့ c တွေကထပ်ခါထပ်ခါဒီလူနဲ့ပြန်ပတ်ပြီးတော့သုံးတာဖြစ်တဲ့အတွက်ဒီမှာ s နဲ့ c နဲ့တဲ့ကို s0 c0 ထည့်ခဲ့တာဒီမှာတော့ model မှာတဲ့ input ကဘာလဲထည့်မှာဖြစ်တဲ့အတွက်ဒီတန်ဖိုးတွေကို input ကဘာလဲ input ရဲ့ shape ကဘယ်လိုလဲဆိုမျိုးတွေကိုသူကဒီမှာထည့်ပေးခဲ့တာနော်အဲ့ဒါဆိုရင်ဘာရသွားလဲဆိုတာဒီရွာရတိုင်းပေါ့ဒီ
attention ရသွားပြီပေါ့နော် attention mode ရသွားပြီ okay အမော်ဒယ်ကိုပေါ့ကျွန်တော်တကယ်စောင့်ကြည့်တဲ့အခါမှာ TX ရဲ့ TY ရဲ့သူ့ရဲ့ NA ရဲ့ NS ရဲ့အဲ့တော့ TX TY ဆိုတာ TX က input ဖြစ်ဝင်လာမှာ Y ကကျတော့ output ဖြစ်ဘယ်နှခုထွက်လာမလဲဆိုတာမျိုးပြောတာချိန်မှာပြောခဲ့ပြီနော် NA နဲ့ NS ကကျတော့ NA ဒီ pre attention မှာရှိတဲ့ unit ရေတုပ်ပြောတာနော်30နဲ့လားမသိဘူး NS ကကျတော့ post attention မှာရှိတဲ့ unit ကိုပြောတာ64လားမသိဘူး lens တွေကသူကနော်ဒါက human pocket lens နော် x ဘက်က lens ဒါကကျတော့နော်ဒီ machine pocket ဘက်က lens y ဘက်ကနေထွက်လာမယ့် lens အဲ့ဒါလေးထည့်ပေးရမယ်ဒီ model ထဲမှာပေါ့နော်ဒီဒါ model ကိုစောက်ထားတာပေါ့ဒီမှာ human pocket size machine pocket size နော်အဲ့လိုလေးထည့်ပေးရမယ်အဲ့တော့ model summary ကိုဒါဒီတိုင်း model ကိုပြန်ထုတ်ကြည့်ရ summary ထုတ်ကြည့်တာပေါ့နော် okay အဲ့တော့ model combine လုပ်မယ်ဆိုရင်ထုံးစံတိုင်းဒီ optimizer adam optimizer သုံးမယ်ပေါ့ adam မှာ learning rate ကို initial learning ကို0.05ထားပြီးတယ် beta tempo က0.9 beta 2 tempo က0.99 decay rate က0.01ထားပြီးမယ်နော်နောက် category cross entropy ပြီးမယ်ဘာဖြစ်လဲဆိုတော့သူက category တွေထွက်မှာဒါပေမဲ့သူက binary နော်ဟိုမဟုတ်ဘူးနော်သူက category အများကြီးထွက်မှာဖြစ်တယ် category cross entropy ဖြစ်မယ် optimizer ဒီ adam ထည့်မယ် metric accuracy တော့ပြီးမှာထုတ်ပြီးမယ်ပေါ့နော်အဲ့လိုလောက်လာတယ်အဲ့ဒါတော့ epoch တစ်ချိန်သူက best site ကိုတရားပြီးတော့ train ပြီးတဲ့ဟာပေါ့နော်အဲ့လိုလောက်ပြီးတာ okay အဲ့ဒါ train နဲ့နည်းနည်းတော့ကြာတယ်အဲ့တော့ဒီမှာတစ်ခါတည်းပဲရှိထားပြီးသား model လေးကိုယူပြီးတော့မှတော့ load ယူပြီးတော့တုံးတာအဲ့တော့ချိန်မှာတော့ပြောဘူးလားမသိဘူးဒီ model တွေကိုသူများ train ထားတဲ့ model တွေလည်းသူကယူပြီးသုံးလို့ရတယ် model တွေကိုသူကဟို export လုပ်ထုတ်ပြီးတော့မှအဲ့ဒါတွေကိုယူပြီးတော့ကို model ပြန် load weight ဆိုပါပြန်ယူလို့ရတယ်နော် load ယူပြီးတော့မှဒီ tempo တွေကိုထည့်ပြီးတော့မှနော် import ထည့်လိုက်ပါဘောနော်ထည့်ပြီးတော့မှ import ဖြစ်ထည့်ပြီးတော့ output ဖြစ်ထုတ်ကြည့်လို့ရတယ်ပေါ့အဲ့တော့ source ကဒီလောက်ရှိရဆိုတော့ output ကဒီလောက်ထွက်လာတာပေါ့နော်နောက် source က5809ဆိုရင်နော်ဒီ2009ခုနှစ် April 04 05ဆက်လို့ထွက်လာမယ်ပေါ့ဒါသူရဲ့အဖြေထွက်လာတဲ့ပုံစံမျိုးပြောတာဒီအဲ့ဒါကိုဒီမှာ machine translation မှာဒီထက်မှာတခါတည်းတော့လုပ်ပြီးသားဒါဒီ fake ဆိုတော့လေးလိုလိုက်တယ်နော်အဲ့တော့ကျန်တာတော့တော်တော်များများတော့ခုနကပြောခဲ့တဲ့ထက်မှာပါပါတယ်နော်အဲ့တော့ဒီ data လေးတွေဘယ်လိုလုပ်လဲဆိုတော့တစ်ချက်နည်းနည်းကြည့်ကြည့်ရပါဘောအဲ့တော့ data set ဒါ data set ထုတ်ကြည့်တယ်ဟာနော်ဒါက one of encoding ဖြစ်ပြောင်းတာအဲ့တော့အကုန်လုံးကပါပါပဲတူတူပါပဲနော်ခုနပြောထားတဲ့ပြောထားပြီးသားဟာတွေပါပဲအဲ့တော့ဒီမှာအဒီထဲမှာ model လေးထည့်ပေးတာရှိတယ်နော်အဲအောက်မှာ c5 အောက်မှာ model.x5 ဆိုရရှိတယ်နော်အဲ့ဒီ file လေးကိုယူပြီးတော့မှလန်ပြီးတော့ load weight လောက်လိုက်တာနော် weight ကိုလန်ယူလိုက်တာပေါ့နော်အဲ့ဒီ weight တွေကိုလန်ယူတော့အဲ့ဒါကိုအဲ့ဒီ model ကိုသုံးပြီးတော့မှနော်ဒီဟာကို model predict လုပ်ကြည့်မှာပေါ့ prediction လုပ်ကြည့်တာအဲ့အနေနဲ့ prediction လုပ်ကြည့်တာဖြစ်ထွက်လာတာပေါ့နော်အဲ့ဒါစမ်းကြည့်လို့ရတယ်နော် okay ဒါကတော့ဟိုဟာနော် translation လုပ်မဲ့ဟာဒါရဲ့ဥပမာအကျမ်းပေါ့နော် okay ဒါဆိုရင်ရမယ်နော်နောက်ထပ်တစ်ခု trigger word detection ဒါကတော့ဟိုဟာလုပ်ပေးတာနော် speech recognition လုပ်ပေးတာနော်အဲ့တော့အတန်ကိုဖမ်းပြီးတော့မှ wifi အတန်ကိုဖမ်းပြီးတော့မှအဲ့ဒါနေမှာတကယ်လို့ဆိုတော့ဒီမှာတော့ activate ဆိုတဲ့အတန်လေးပေါ့အဲ့ activate ဆိုတဲ့အတန်လေးတွေ့ရဆိုရင်သူကဟောဟိုဒီပါလဲ Google မှာဖြစ်ဖြစ်ဟို Apple မှာဖြစ်ဖြစ် Hey Siri ခေါ်ရမယ်ဖြစ်ဖြစ် OK Google ခေါ်ရမယ်ဖြစ်ဖြစ်သူကဒီအနေမှာ attention ရသွား activate ဖြစ်သွားတာပေါ့အဲ့လိုမျိုးပုံစံလုပ်ချင်တာနော်အဲ့တော့ဟိုအတန်ထွက်လိုက်ရင်အဲ့ဒီနေရာမှာ Y တန်ဘောက1ထွက်မယ်လို့ပြောတာအတန်ထွက်တာဆိုတော့ဒီသူပြောချင်တဲ့ keyword ထွက်လိုက်တယ်ဆိုရင်ဆိုတော့ activate ဆိုတဲ့ keyword ထွက်လိုက်တယ်ဆိုရင်အဲ့ဒီ keyword ရဲ့အဲ့ဒီ keyword ထွက်တဲ့နေရာမှာဒီမှာတော့ပြောမှာဆို keyword ထွက်ပြီးတော့နောက်တနေရာမှာ time step တကူမှာသူ wind up mode 1ထွက်တာပြီးလောက်ချင်တယ်အဲ့တော့အဲ့ဒီ voice ကို recognize လုပ်ချင်တဲ့သဘောတရားမျိုးလောက်ချင်တယ်နော်အဲ့လိုလုပ်ပါโอเคအဲ့တော့တန်ဘလူလဲဆိုတာတစ်ချက်ပြဟိုဖွင့်ပြပေးမယ်နော်သူရဲ့ဟိုတွေကဒီမှာရှိရရှိပါ activate activate ဆိုတဲ့အတန်ဒီလို
ကြားလိုက်မှာပေါ့နော်အဲကြားရလားမသိဘူးနော်ဒီကဟုတ်လား rate referee အဲ့လိုအတန်ပေါ့နော် activate ဆိုတဲ့အတန်မျိုးပေါ့နော်ဒီက referee ဒါ referee လို့ထွက်တဲ့အတန်မျိုးအဲ့တော့ negative word ဒီ activate ဆိုတဲ့အတန်ကျတော့ positive word လို့ပြောတယ်ဘာလို့ဆိုတော့ဒီ activate လို့ထွက်လိုက်ရင်သူက wind down မဟုတ် one လို့ပြောတာဒီ demo တော့ဒီ referee ဒါ referee လို့ထွက်တဲ့အတန်အဲ့ဒီအတန်ဆိုရင်သူကပါလဲဟိုမဟုတ်ပေါ့ဟို positive word မဟုတ်ပေါ့နော်အဲ့လိုပုံစံမျိုးနော်နောက် background အတန်နေလည်းရှိရပါနော် background sound တွေလည်းရှိရโอเคအဲ့တော့သူကအတန်ကဘယ်လိုရှိလဲဆိုရင်အတန်ကိုသူမိုက်ခရိုဖုန်းနဲ့ record လုပ်ထားတဲ့အတန်ရှိတယ်။အဲ့ဒီ record က तू က audio sample လုပ်ထားတာသူကဘယ်လောက်နဲ့ဆိုတော့ဒီမှာ44100 hertz နဲ့လုပ်ထားတာတစ်စက္ကန့်မှာเนาะဒီလောက်တော့အချိန်လုံးနဲ့ပေါ့။အဲ့တော့ဒီမိုက်ခရိုဖုန်းကနေမှာပေးတဲ့ဟာကတစ်စက္ကန့်မှာ44100ပေးတယ်။အဲ့လိုမျိုးရှိတယ်မြဲ။အဲ့တော့အဲ့ဒီတစ်စက္ကန့်မှာလောက်ရှိရအခု10စက္ကန့် record လုပ်ထားမှာဆိုရင်သူရဲ့ရေတုပ်ကဒီမှာ44100ဘယ်လောက်ပမာဏရှိလိုက်မလဲ။အဲ့ဒါအများကြီးရှိလိုက်မယ်ပေါ့အဲ့တော့အဲ့ဒါကဒီယိုယို raw အနေနဲ့เนาะ record လုပ်ရတဲ့အတွက်အဲ့တန်ရတာအဲ့ဒါကို wave form အနေနဲ့ wave တွေဖြည့်ပြောင်းပြီးတော့သူမျိုး frequency တွေပြောင်းပြီးတော့ထားမယ်ဆိုရင်ပြောင်းထားလို့ရတယ်အဲ့ဒါကို spectrogram နည်းနဲ့လောက်တယ်လို့ပြောလို့ရတယ်เนาะအဲ့တော့ဒီ hertz တွေနဲ့ရှိရတဲ့ဟာကိုဘာပြောင်းမလဲဆိုတော့ spectrogram နဲ့ပြောင်းပါအဲ့တော့ပြောင်းမယ်ဆိုရင်ဒါ frequency တွေပြောင်းဖြည့်ပြောင်းလို့ရတယ်နော်အဲ့တော့ဒီမှာဒီအတန်တွေကိုဒီအချိန်ပေါ်မှာရှိတဲ့ဟာတွေကိုသူကနော်မတူညီတဲ့ frequency တွေနဲ့ပြောင်းထားလိုက်မယ် frequency မြင့်နေဆိုအတန်ပူကျဲနှိမ့်နေဆိုရင်ပုံနော်နည်းနေဆိုရင်အဲ့သဘောတရားမျိုးနဲ့ပြောင်းလိုက်မယ်အဲ့တော့ input x ကသူကခုနပြောသလိုဟောဒီ hertz tempo နဲ့မဟုတ်တော့ဘဲနဲ့44100ဆိုတဲ့ hertz tempo နဲ့မဟုတ်တော့ဘဲနဲ့အဲ့ဒီ10 second ဆိုရင်44100အများကြီးဆိုတဲ့ဒီ hertz tempo မဟုတ်တော့ဘဲနဲ့နော်ဒီသူ့ရဲ့ data ပုံစံပြောင်းသွားမယ်ပေါ့အဲ့တော့ဒီ TH ကိုဘယ်လောက်ထားမလဲဆိုတော့5511ထားပြီးမယ်5511ထားမယ်ဆိုတော့သူကဒီဟာကိုเนาะဒီခုနရှိတဲ့10 second ရှိတဲ့ဟာကိုဒီ44100နဲ့เนาะဟောလောက်ထားတယ်ပေါ့เนาะဒီ sample ယူထားတယ်ပေါ့အဲ့ sample ယူထားတာကိုဘာဖြစ်ပြောင်းမလဲဆိုတော့ frequency base ပြန်ပြောင်းလိုက်တာ frequency ပြောင်းလိုက်တဲ့ခါမှာသူ့ရဲ့ range ကဘယ်လောက်ရှိလဲ5511ရှိတယ်အဲ့လိုရှိသွားမှာနော်5511ရှိမယ်သူ့ရဲ့ရေတုက5511ရှိမယ်အဲ့တော့ဒီ spectrogram လုပ်ပြီးတဲ့အခါမှာသူ့ရဲ့ရတဲ့ TX ရဲ့အရေအတွက် time step ပေါ့နော် time step ဒီမှာကျတော့ wave အနေနဲ့ခုနပြောတဲ့ဒီဟို sample လောက်ထားတဲ့ပုံမှန် raw အနေနဲ့မထားတော့ဘဲနဲ့ပြောင်းထားမယ်ပေါ့ပြောင်းထားမယ်ဆိုတော့5511ရှိလိုက်မယ်နော်သူ့ရဲ့ TX အဝင်ကရှိမှာတော့ဝင်တာဘယ်လောက်လဲ30လို့ပါတော့ဝင်ခဲ့တာလေအဲ time step 30လို့ဝင်ခဲ့ဒီမှာအဝင်ဒီတော့5511ဝင်လာမယ်အဲ့ဒီတစ်ခုရင်းစီမှာသူရဘယ်လောက်ရှိလဲဆို frequency ရတက်က101ရှိလိုက်မယ် number of frequency ဒီ1111ရှိလိုက်မယ်အဲ့ပုံစံရှိလိုက်မယ်အဲ့ဒီ tempo input ဖြစ်ထည့်ပြီးမှာအဲ့လိုထည့်ပြီးမှာနော်အဲ့ TX tempo ဒီ5511ရှိမယ် now output ဖြစ်ထုတ်မယ်ကကြတော့ output မှာလဲသူကဒီဟာနဲ့တိုက်ရိုက်အထက်တူမဟုတ်ဘူးရှိမှာတော့အဲ့ဒီပုံစံမျိုး input x နဲ့ output x နဲ့ output y နဲ့အတူတူဆိုတဲ့ပုံစံမျိုးပြောခဲ့ရတယ်ဒါပေမဲ့ဒီမှာအဲ့လိုမဟုတ်ဘူးเนาะဒီမှာ input x က5511နဲ့ဒီ number of frequency 111ဆိုတဲ့ပုံစံနဲ့ဝင်မယ် output ကကျ ty ကျတော့เนาะ1375ဆိုတဲ့ပုံစံမျိုးရှိလိုက်မယ်เนาะအဲ့လောက်ဟိုပါပေါ့เนาะ y ရေအတွက်က1375ပမာဏရှိလိုက်မယ်เนาะအဲ့ဒါကိုတကယ်တမ်းဘာနဲ့လုပ်ထား python module py depth ဆိုတဲ့လုပ်ပြီးတော့မှာเนาะထုတ်ထားတာအဲ့ဒီပုံစံထုတ်တဲ့အခါမှာဒီလောက်ရအောင်13575ရှိတယ်အဲ့တော့အခုလောဆယ်မှာအဲ့ဒါကြီးနားမလည်ဘူးဆိုရင်ဒါဟိုပါဘောနော်ဒါ signal processing နဲ့ပတ်သက်တဲ့ကိစ္စမျိုးဖြစ်နေအဲ့တော့ input x က5511ပဲ output က1375ဝင်မယ်ဆိုရင်ရတယ်နော်အဲ့တော့အဲ့လိုဝင်လိုက်မယ်နော် input ကဒီလောက်ဝင်မယ် output ကဒီလောက်ဝင်လိုက်မယ်ဆိုပုံစံဖြစ်လိုက်မယ်အဲ့တော့ ty က1375ရှိလိုက်မယ်နော် output မှာရှိတဲ့ပုံစံ ty ဒီလောက်ရှိလိုက်မယ် tx ကကြာဒီလောက်ရှိလိုက်မယ် okay
တော့ training example အဖြစ်လုပ်မယ်ဆိုရင် तू ကဘယ်လိုလုပ်ချင်လဲဆိုတော့ဘယ်လိုလုပ်မလဲဆိုတော့ကကြ background sound ရှိလာမယ်အဲ့ background sound ပေါ်မှာ तू က positive example တွေတင်မယ် negative example တွေတင်မယ်အဲ့လိုလုပ်မှာဘာဖြစ်လို့ဆိုတော့ဒီ background sound အမျိုးမျိုးကို background sound မျိုးမျိုးရှိတဲ့နေရာသွားပြီးတော့မှဒီခုပြောတဲ့ activate ဆိုတဲ့ဟိုဟာတော့အတန်ရယ်ခုနပြောတဲ့ activate မဟုတ်တဲ့တခြားအတန်ပေါ့နော်ဒီ referee တို့ဆိုတော့ book တို့ဆိုတော့ school တို့ဒါမျိုးအတန်နေရော background sound အမျိုးမျိုးနဲ့သွား record လုပ်မယ်ဆိုတာ background sound တွေအရင်တက်တက် record လုပ်ထားပြီးတော့မှအဲ့ထက်မှသွားပြီးတော့မှ activate တို့နော်အခုပြောတဲ့ activate တို့နော် positive example တွေတို့ negative example ဖြစ်တဲ့ school တို့နော် bus တို့အဲ့လိုမျိုးတွေကိုအပေါ်ကနေမှထက်လိုက်တာပိုထိန်းမှနော် data လောက်ရတာအဆင်ပြေတယ်အဲ့ဒါကြောင့်မလို့နော်ဒီ background audio clip ကို10 second လောက်လောက်ထားမယ်အဲ့ဒီပုံမှာ activate ဆိုတဲ့နော် positive clip 0 to 4ဟောပါလဲ4ခုလောက်တင်မယ်ပေါ့ randomly insert လုပ်မယ်ပေါ့နော်နောက်အဲ့10 second ပုံမှာရယ် negative word 0 to 2 0 to 2နှစ်ခုလောက်ထိဟောတင်မယ်ပေါ့အဲ့လိုတင်ပြီးတော့မှဒီဟာကိုအတန်ကိုထုတ်ပေးချင်တာပေါ့နော်အဲ့လိုလုပ်ချင်တာအသက်အရည်ဟိုပါပေါ့အဲ training example ယူချင်တာပေါ့အဲ့လိုလုပ်ချင်တာနော်โอเคအဲ့တော့ positive word အဲ့ဒီ background word background sound ရှိမယ် positive word ရှိမယ် negative word ရှိမယ်အဲ့လိုရှိလာမယ်โอเคအဲ့ဒီမှာသူကမရှိလဲဆိုတဲ့အခါကျတော့ဒီမှာ activate လို့ပြောပြီးတဲ့အချိန်မှာ activate ပြီးသွားတဲ့အချိန်မှာသူကဘာလုပ်လဲဆိုတော့အဲ့ဒီအချိန်မှာသူက one ပေးမယ်ရှေ့မှာတော့ဟိုမှာပြောခဲ့တယ်နော် theory မှာပြောခဲ့တယ် activate လို့ပြောပြီးတဲ့အချိန်မှာသူက wind down မဟုတ် one ထွက်မယ်ဒါပေမဲ့ဟို hey Siri လို့ခေါ်လိုက်ပြီးတဲ့အချိန်မှာ wind down မဟုတ် one ထွက်တယ်ဒီတစ်ပတ် okay Google လို့ခေါ်လိုက်ပြီးတဲ့အချိန်မှာ wind down မဟုတ် one ထွက်သွားတဲ့သဘောတရားပြောတာအဲ့တော့ကျန်တဲ့အချိန်မှာကျန်တဲ့ word တွေပြောတယ်ကျန်တဲ့စကားလုံးတွေပြောတဲ့အချိန်မှာ wind down မဟုတ် one မဖြစ်ဘူး wind down မဟုတ် zero ပဲအဲ့ wind down မဟုတ် one ဖြစ်မှသာဒီပါလဲဆိုတော့ဒီအတန်ကိုသူက one ဖြစ် positive example ဖြစ်ကျူတယ်ဒီအတန်ဝင်လာတဲ့ wind down မဟုတ် one ဖြစ်သွားမယ်အဲ့လိုမျိုးလုပ်ချင်တာเนาะအဲ့တော့ဒါကတကယ်တမ်းပြောတာ binary classification ပဲအတန်ဝင်လာတယ်ဝင်လာတဲ့ဟာကိုသူကထုတ်ပေးမယ်အဲ့ဟိုပါပေါ့เนาะဟို prediction လုပ်ပေးမယ်အဲ့ဒါဒီကိုသိချင်ကိုသတ်မှတ်ထားတဲ့ဒီ trigger word ဟုတ်သလားမဟုတ်လား trigger word ဆိုရင် 1 trigger word မဟုတ်ဘူးဆိုတော့ 0 ဆိုထုတ်ပေးမှာအဲ trigger word ပြောပြီးတော့အချိန်ပြီးရင်ဆိုတော့ဘာထမလဲဆိုတော့ 1 လို့ထွက်လာလိုက်မယ်အဲ့မှာဒီ wind down mode တွေကို0တွေညာများပြီးတော့ 1 ညာနည်းမယ်အဲ့ဒါကြောင့်မလို့ဘာလုပ်ပြီးလဲဆိုတော့ wind down mode တွေမှာเนาะဒီ1လဲထိုက်လျောက်များတော့အောင်လို့သူကအဲ့ဒီ activate လို့ပြောပြီးတဲ့နောက်မှာ1တစ်ခုတည်းမဟုတ်ဘဲね1အရေးတစ်ပေါင်းအခု50လောက်ထားပေးမယ်1နေချင်း50ထားပေးမယ်အဲ့လိုမျိုးထားပြီးပို့ထဲမှာ train ရတာပို့တဲ့အဆင်ပြေတယ်ပေါ့เนาะဟို cemetery နည်းနည်းပို့ဖြစ်တာပေါ့เนาะ cemetery မဖြစ်တော့ဘဲနဲ့ cemetery ဖြစ်အောင်ဆိုပြီးမှအဲ့လိုမျိုးထားချင်တယ်အဲ့လိုလုပ်ချင်တယ်အဲ့တော့မလုပ်မလဲဆိုတဲ့အခါကျတော့ဒီခုနပြောတဲ့ဒီ background sound ပေါ်မှာဒီ random timestamp လေးဖြတ်ပြီးတော့အဲ့ပုံမှာပါတင်မလဲဆိုတဲ့ activate ဆိုတဲ့ activate word တည်းရယ်နော်သူပြောတဲ့ innocent တို့ baby တို့လိုမျိုး negative word တည်းရယ်တင်မယ်ပေါ့ဒီဟာအားလုံးမဘလောက်ရှိလဲဆိုတော့10 second ရှိလိုက်မယ်အဲ့လိုမျိုးရှိလိုက်မယ်နော် okay အဲ့တော့အဲ့မှာအဲ့လိုတင်တဲ့အခါမှာနော်သူကဒီ background sound 10 second ရှိရယ်အဲ့10 second ပေါ်မှာခုနပြောတဲ့ဒီ tempo တွေ activate တို့ innocent တို့အဲ့လိုမျိုးထပ်တင်လိုက်တဲ့အခါမှာတစ်ခုနဲ့တစ်ခုထပ်နေလို့မရဘူးလीโอเวอร์แลปဖြစ်နေလို့မရဘူး ATV ပြောနေတာသူက time step ဆိုပါဆို time step 200နဲ့300ကြာတယ်မှာ ATV ဆိုရင်ပြောလိုက်တယ်အဲ့ချိန်မှာတော့250လောက်မှာစပြီးတော့မှသွားပြီးတော့ ATV ဆိုတဲ့စကားလုံးပြောမှာဆိုအဲ့နှစ်ခုကစထပ်သွားမှာအဲ့လိုမျိုးမဖြစ်အောင်နော် overlap မဖြစ်အောင်တော့လုပ်ဖို့လိုသေးတယ်အဲ့တော့ overlap မဖြစ်အောင်လုပ်တဲ့နည်းလမ်းလေးနဲ့စဉ်းစားပြရမယ်နောက်ပြီးတော့ဒီ audio ဒီ background audio ပေါ်မှာအခုပြောတဲ့ audio clip တွေနော်ထပ်တင်ပြီးတဲ့ကိစ္စလုပ်ပြရမယ်ခုနတင်ပြီးတဲ့ကိစ္စလုပ်ရမယ်ပြီးတော့အဲ့ဒီဟာသုံးသွားရင်ဒီနေရာမှာ one နေထည့်တဲ့ကိစ္စလုပ်ပြရမယ်နောက် one နေထည့်ပြီးကိစ္စ insert one ဆိုတဲ့ကိစ္စထပ်ပြန်လုပ်ပြရမယ်အဲ့ဒါ helper function နဲ့ဒီဟိုဟိုအတွက်နော်ဟိုဟာဒီ speech recognition trigger word detection လုပ်ဖို့အတွက်ကိုလိုအပ်တဲ့ helper function လေးပေါ့ဒါလေးစဉ်းစားကြည့်ရအောင်နော် okay အဲ့တော့ဒီမှာ run ဒီမှာ random time segment ဆိုတာယူမယ်အဲ့တော့ဒါဘာလုပ်တာလဲဆိုရင်သူကကိုကနေမှာအဲ့ activate ဆိုတဲ့ positive word ကိုထားခြင်းနဲ့ဆိုရင်အဲ့ဒီ positive word player ဘယ်နှမထားမလဲဆိုတာမျိုး
เนาะดีฮันหัวเยเซสกันเนี่ยเป็นนาล่ามาสาอยู่ทามเลยส่วนมีตัวรันดันอยู่เช่นนะเนาะเซสกันด้วยมารันดันอยู่เช่นนะบ่เนาะอ่อเซกเมนต์สตาร์ทเนี่ยเซกเมนต์เอ็นเนี่ยสร้างไปอะไรอ่ะแต่ว่าคุณเซสกันเชนอินเทอร์เวลด้วยมาเนาะเซสกันเชนอินเทอร์เวลด้วยมาဒီ set second chain interval အတွင်းမှာဒီနားလေးမှာဖြစ်ဖြစ်နော်ဒီ ATP ဆိုတဲ့ခဏအောင်ထည့်ချင်တယ်အဲ့တော့ segment ဘယ်နားမှာစမလဲအစနဲ့အဆုံးနဲ့ပေါ့နော် random စဉ်းစားပြရမယ်အစနဲ့ end နဲ့ start နဲ့ end နဲ့ random စဉ်းစားပြရမယ် random ယူမယ်ပေါ့အဲ့လိုယူချင်တာအဲ့တော့ဒီမှာ start ကို random ယူမယ်ပေါ့ mb.random random interval မှာနော်အငယ်ဆုံးဒီနော် low value ဖြစ်တဲ့0ကနေမှ height ဒီဘယ်နေဆိုနော်10000အထိ10000 set second ကိုပြောတာနော်ဆက်စကံပြောတာအဲ့မှာအခုယူမဲ့ဒါရဲ့ what ရဲ့ဟိုကနော်ဒီ ATP လို့ပြောတဲ့ဟာရဲ့အရေးဟိုကပေါ့နော်အတိအလျာဘယ်လောက်ရှိလဲသူရဲ့အလျာကဒီနဲ့ဒီကြားထဲမှာအလျာကဆိုတော့နော်100စက္ကန့်100မီလီစက္ကန့်ရှိရဆိုရင်ဒီ100မီလီစက္ကန့်နော်ပမာဏရှိအောင်ပဲပေါ့ဒီဟာပမာဏရှိအောင်အဲ့တော့အစဒီနေရာမှာစမယ်အဆုံးဒီ100မီလီစက္ကန့်မှာစုံမယ်အဲ့လိုဖြစ်သွားမှာအဲ့ဒါကြောင့်မလို့သူက0ကအငယ်ဆုံး0ကနေစပြီးတော့မှเนาะအမြင့်ဆုံးကတော့ဒီ10000နဲ့ segment millisecond နှုတ်ထားပြီးဖြစ်လာတယ်အဲ့ဒီပါလဲဆိုတော့အစကိုပြောတာ n ကကြတော့ဒီအစနဲ့ဒီ segment millisecond ကိုပေါင်းပြီးတော့မှအထက်နေမှာပါလဲဆို minus ဆိုတာနှုတ်ပေးထားတယ်เนาะအဲ့ဒါပါလဲအစကိုပြောတာအဲ့ဒါအစနဲ့အဆုံးနဲ့ဒီ segment millisecond เนาะ random time segment လေးကိုယူလိုက်တာအဲ့တော့အဲ့ဒီဒီဟုတ်ပါပေါ့10 second ပုံမှာ random segment လေးယူတယ်အဲ့ဒါပြီးမှအဲ့ဒါအဲ့ဒီအပေါ်မှာသွားယူတော့မှာဒီခုန activate တို့ annotation တို့ခုန baby တို့အဲ့ဒီဟာလေးကိုတင်လာခုဒီ segment millisecond ဆိုတာခု annotation လို့ပြောတာရဲ့ time ဘယ်လောက်ကြာတယ်လို့ပြောတာ annotation လို့ပြောလိုက်တယ်ဒါမှမဟုတ်ခုနပြောတယ်နော်ဒီ activate လို့ပြောလိုက်တယ် activate လို့ပြောလိုက်တာရဲ့သူရဲ့ time ဘယ်လောက်ကြာတယ်လဲနော်အဲ့ဒါဒီဆိုပါဆိုနော်ဟို10 second ကြာတယ်10 second ဆိုတာ millisecond နဲ့ပြောလို့ဆိုပါဆို900 millisecond ကြာတယ်ပေါ့အဲ့လိုမျိုးပြောတာ900မီလီစက္ကန့်ကြာတယ်အဲ900မီလီစက္ကန့်ရဲ့အစနဲ့အဆုံးနဲ့เนาะအဲ့ဒါနဲ့ကိုသူက random ယူမှာเนาะ random ယူမှာအဲ random ယူမှာဖြစ်တယ် random နဲ့ယူလိုက်တယ်အစ random စလိုက်တယ်စယူတော့မှာအဆုံးကကြတော့အဲ့ဒီ random အစရဲ့ plus ဘာပေါင်းပေးမလဲဆိုတော့ဒီ segment မီလီစက္ကန့်900နဲ့ပေါင်းပေးမယ်အဲ့ထက်နေမှာပြီးတော့ဘာပြန်လဲ minus 1ပြန်1ပြန်လုပ်ပေးမယ်เนาะအဲ့ဒါမှာသူရဲ့เนาะအစနဲ့အဆုံးနဲ့เนาะမှန်သွားမှာအဲ့လိုယူလုပ်ပေးတာအဲ့တော့အဲ့ဒါနေမှာ segment start နဲ့ segment end ရလိုက်မယ်ဒါ random ယူလိုက်တဲ့တော်ပြောပြပါဟုတ်ပြီနော်အဲ့ဒါပြင်ဒီ background ပုံမှာသူက overlap ဒီပုံမှာ background 10 second ပုံမှာအခုရတဲ့ဟာကိုသူတော့တွိုင်းထပ်မှာ overlap ဟိုသွားတင်မှာသွားတင်တဲ့အခါမှာရှိပီးသားဟိုရှိပီးသားနဲ့သူကတွိုင်းမထက်နေအောင်လို့နော်ဟို overlap ဖြစ်မဖြစ်ကိုစဉ်းစားပြရတယ်နော်အဲ့တော့ previous segment นี่เนี่ยဒီ segment တိုင်းခုယူလိုက်တဲ့ segment တိုင်းပေါ့ခုရတဲ့ segment တိုင်းဒီမှာเนาะအဲ့ segment တိုင်းရတဲ့ tempo နဲ့ random တိုင်း segment นี่ရတဲ့ tempo နဲ့ segment start end เนี่ยအဲ့ဒါနဲ့အရင်ရှိတဲ့ segment นี่ကြားထဲမှာသူက overlap ဖြစ်နေသလားမဖြစ်ဘူးလားဆိုမျိုးသိဖို့လိုတယ်အဲ့ဒီမှာအောက်မှာတစ်ချက်ကြည့်ကြည့်ရအောင်ဒါဒီနှစ်ခုကဘာလဲဆိုတဲ့အခါကျတော့เนาะအရင်ဒီ2000ကနေ2550260နဲ့949เนาะအဲ့ဒါပါလဲဆိုတော့ဒီ time step 30 second ပုံမှာเนาะပြောမယ်ဆို10000ပါလဲ millisecond ရှိရပေါ့အဲ့ဒီပုံမှာသူကဟို260နဲ့เนาะဒီဂျာထဲမှာเนาะတစ်ခုရှိထားပြီးသားတစ်ခုထပ်တင်ထားပြီးသားအဲ့တော့ ATP ပဲဖြစ်ဖြစ်ခုန innocent ဆိုတာပဲဖြစ်ဖြစ်နောက်ထပ်2000နဲ့2550ကြားထဲမှာဒီကြားထဲမှာလည်းသူကထည့်ထားပြီးသားရှိလိုက်မယ်အဲ့လိုပြောတာအဲ့ဒါမှာအခုသူကဘာလုပ်မလဲဆိုတဲ့အခါကျဒီခု time step တစ်ခုထပ်ထည့်မှာ time step တစ်ခုနဲ့သူက now ခုနကပြောတဲ့ positive example ပဲ negative example ပဲထပ်ထည့်မှာအဲ့ဒါဒီ950နဲ့1430ရှိတယ်သူကအစ950မှာစပြီးတော့1430ဆုံးမှာအဲ့လိုရှိလိုက်မယ်အဲ့တော့အဲ့ဒါဒီနှစ်ခုနဲ့တွဲပြီးတော့မှ overlap ဖြစ်နေသလားထပ်နေသလားဆိုတော့ကြည့်မှာအဲ့လိုမျိုးပြောတာနော်အဲ့ဒါဆို950 1450အဲ့ဆိုတော့သူကဒီမှာ950ဖြစ်တဲ့အတွက်949ကနေဆုံးတာဖြစ်တဲ့အတွက်မထပ်ဘူးအဲ့လိုဖြစ်နေတယ်နော်ဒီမှာကျတော့834ရယ်1352ရယ်1900ရယ်2005ရယ်
343တရားရဲ့အဲ့ဒါရှိရဲအဲ့ဒါမှာသူကဟိုကနှစ်333နဲ့နှစ်9နှစ်950အဲ့ဒါကြီးထပ်လာကြည့်တဲ့အခါမှာသူကနှစ်335ဒီမှာသွားရမှာ overlap ဖြစ်နေဒီဟာနဲ့သွားရထပ်နေတယ်ပေါ့အဲ့တော့ထပ်နေရဆိုရင်ဒီစဟိုအသံကနှစ်ခုဟိုပါပေါ့နော်ဟိုထပ်သွားမှာပေါ့ကောင်းကြားရမှာပေါ့အဲ့လိုမျိုးဖြစ်သွားမှာအဲ့လိုမျိုးဖြစ်အောင်ဆန်နေတာ overlap ဖြစ်မဖြစ်ဆိုဆန်နေတယ်ဆိုတော့ဒီမျိုးအဲ့နောက်ကသူရဲ့ရှိထားပြီးသားဒီ time step 10 millisecond မှာရှိထားပြီးသားတန်ဖိုးနေပြောတာโอเคเนาะเออ overlapping ဖြစ်မဖြစ်ဆိုတာမျိုးဟိုဒီမှာ segment တိုင်းနဲ့ segment start နဲ့ end နဲ့ကိုယူလိုက်တယ်ဟော segment တိုင်းနဲ့မှာ segment အစနဲ့အဆုံးနဲ့ယူလိုက်တယ်ဒီဘောကနေအစနဲ့အဆုံးနဲ့ယူလိုက်တဲ့အတိုင်းပဲဒီကနေယူတဲ့ဟာပဲเนาะအစနဲ့အဆုံးနဲ့ယူလိုက်တယ်အဲ့ပြီးတော့ဒီ previous segment နဲ့မှာ previous segment ဆိုတာဒီမှာရှိတဲ့ဒီ segment နေတဲ့မှာပေါ့နော်ဒီ segment 3ခုရှိတယ်ဒါမို့2ခုရှိတယ်အဲ့ဒီကနေမှာ तू ကဘာယူလိုက်မလဲဆိုတော့ကြာ previous start နဲ့ previous end ကိုဆွဲယူတယ် previous start နဲ့ end နဲ့ဒါ start end အဲ့ဒါကိုဆွဲယူတယ်เนาะအဲ့ဒါကိုဆွဲယူတယ်အဲ့တော့အခုလက်ရှိ start ဒီ previous end နဲ့ငယ်သလားစစ်တယ်เนาะ now အခုဟိုဟာဒီ previous segment end ဒီရှေ့ previous end ကြီးနေသလားနော် greater than ဖြစ်နေလားကြီးတယ်ကြီးတယ်အဲ့လိုဖြစ်နေဆိုရင် overlap က true ဖြစ်မယ် overlap ဖြစ်မယ်ပေါ့အဲ့လိုပြောတာเนาะအဲ့တော့အခုဒါဟိုဒီတိုင်းပြောလိုက်တာဆိုမျက်စိရမမြင်ဘူးဆိုရင်ဒီချာကြည့်ကြည့်လိုက်เนาะသူကဒီ time step မှာဒီလို time step ပါမှာเนาะအခုရှိထားပြီးသား previous ရဲ့ပါရှိမယ်ဆို previous end ရှိမယ် previous เนาะဒီအခုရလာမယ်ဟာပေါ့เนาะဒါဟိုပါပေါ့ segment start เนาะဒါ start ရှိလိုက်မယ်ဒါ segment ရဲ့ end ရှိလိုက်မယ်အဲ့တော့အခုလက်ရှိ step ဒီเนาะ previous end ရဲ့ဒီမှာရှိတာရဲ့ end တဲ့เนาะငယ်သလားဆိုတာကြည့်ရမယ်နောက်ပြီးတော့ဒီဟာလည်းပဲเนาะ segment end ဒီမှာ end ဒီ previous start တဲ့ကိုကြီးနေလားဆိုတာကြည့်ရမယ်เนาะကြီးနေလားကြည့်ရမယ်အဲ့လိုကြီးနေဆိုတော့ overlap ဖြစ်နေမယ်လို့ပြောတာထပ်နေမယ်လို့ပြောတာเนาะအဲ့ထပ်နေမယ်ဆိုရင်အဲ့ဒါအဆင်မပြေဘူးပေါ့เนาะထပ်နေလို့မရဘူးပေါ့အဲ့တော့ထပ်မထပ်ကိုစစ်တဲ့ဟာမျိုးဒါတွေကနော်โอเคโอเคအဲ့တော့แทบไม่แทบกูสิบปีแล้วมาตัวบาลงเลยไอ้ออดิโอดี10มิลลิเซคันด์มา10เซคันด์มาตัวนี้มาอกูเนาะโหแท้เลยป่ะเออแบ็คกราวด์มาออดิโอคลิปแท้เลยป่ะออดิโอคลิปอ่ะเนาะดีออดิโอคลิปสุดาโหพอซิทีฟเอ็กซัมเปิลဖြစ်มั้ยเนกาทีฟเอ็กซัมเปิลဖြစ်มั้ยอะไรมีแท้เลยแบ็คกราวด์มาแท้เลยเนาะเออแล้วอกูแท้จนในออดิโอคลิปอะไรเนี่ยแลนช์กับบล็อกชื่อดิเลยအော်လန့်လေးရ segment millisecond ဆိုမှရှိလိုက်မယ်အဲ့တော့အဲ့ဒီ audio clip ရဲ့ launch ကဆိုပါတော့ခုနကနော် 200 millisecond ရှိရဆိုရင်200ဖြစ်သွားလိုက်မယ်အဲ့200ဆိုရင်အဲ့200ဘယ်ကနေစမယ်ဘယ်ကနေဆုံးမလဲဆိုတော့ random နဲ့ယူလိုက်မယ်နော်200ကိုဘယ်ကနေစမလဲဘယ်ကနေဆုံးမလဲဆိုတော့ဒီ segment time ကို random time segment ဆိုမှအပေါ်မှာရေးထားတဲ့ဟာနဲ့လှမ်းယူလိုက်မယ်အဲ့တော့ဘယ်ကနေစမလဲဒီ10 millisecond timeline ပုံမှာဘယ်နေရာနေစမလဲဆိုတော့လှမ်းယူလိုက်မယ်အဲ့တော့ random အနေနဲ့ရသွားမယ်အဲ့တော့ဒီ10 millisecond line ပုံမှာ random တနေရာရသွားမယ်အဲ့ရတဲ့ဟာဒီအရင်ရှိထားပြီးသားနော် previous segment နဲ့ထပ်လာမထပ်လာစစ်မယ်ဆိုရင်ဒါ overlapping ရှိမရှိစစ်မယ်ပေါ့ဒီ overlapping ဆိုတဲ့ဟာမျိုးဒါကိုသွားရစစ်လိုက်မယ်ပြောတာ overlap ဖြစ်မဖြစ်စစ်လိုက်မယ်နော် okay အဲ့ overlap ဖြစ်မဖြစ်စစ်မယ်အဲ့ဒါ retry တန်ဖို့ငါးကပေးလိုက်မယ် overlap ဖြစ်တယ်ဆိုရင်ထပ်ပြီးတော့မှနော်ဒီဟာကိုထပ်ပြန်လုပ်မယ် random ပြန်ယူမယ်ပြန် review ပြီးတော့မှ return ပြန်ဟာ tick shot ပဲပေါ့အဲ့လိုနဲ့သွားနော်ထပ်မထပ်ကြည့်မယ်ပေါ့နော်အဲ့တော့ overlap မဖြစ်ဘူးဆိုရင်သူကတော့ဘာလုပ်မလဲဆိုတော့အဲ့ previous segment ပေါ့ဒီအခုရှိတဲ့နော် segment တိုင်းကိုသွားရမှာ append လုပ်မယ်အဲ့ background ပုံမှာ overlay ဒီ audio clip ကိုသွားရတင်လိုက်မယ်နော်ဒါဘာလဲဆိုတော့ background ပုံမှာသွားရ audio အသံကိုသွားတင်လိုက်တယ်နော်အဲ့ဒီဒီ background sound ပုံမှာဒီအသံလေးတွေနော် positive example negative example လေးတင်မယ်overlay မဖြစ်အောင်ဒီတိုင်းလုပ်မယ်လို့ပြောတာနော်ဒါရမလားမသိဘူးဒီဟာနားလည်းမသိဘူးโอเคนั่นก็ดี1นี่แท้ป่ะเนาะเออ positive example ปีได้คํามา1นี่แท้ปุ๊บเว้ย
positive example ဒီဟိုဟာထည့်လိုက်တယ်ပေါ့နော်ဒီ segment တော့ဒီ positive example ပြီးတဲ့အခါမှာသူက1နေထည့်ပြန်မှာအဲ့မှာတစ်ခုရှိတာက y နဲ့ x နဲ့မတူဘူးအဲ့တော့ y နဲ့ x နဲ့မတူဘူး y ကကျတော့ဘာလဲဆိုတော့သူကတော့တိုင်းရဲ့အနေအထားမျိုးနဲ့လာတာเนาะတိုင်းဒီတိုင်းပုံမှာမူပြီးတော့လာတာ y ကကျတော့မဟုတ်ဘူးねထောင်သောเนาะထောင်သော85ပဲရှိတယ်လို့ပြောတာအဲ့တော့ဘာလို့ပြရမလဲဆိုတဲ့အခါကျတော့ဘယ်နှမှာစပြီးတော့ထည့်ရမလဲဆိုရင်သူကเนาะဒီ segment ရဲ့เนาะအဆုံးကိုယူမယ်အဲ့ဒါကိုเนาะအဲ့ဒါကိုဒီ1385ကို10,000နဲ့เนาะစားထားတာနဲ့မြောက်ပေးရမယ်အဲ့ဒါဘာပြောလဲဆိုတဲ့အခါကျ तू ကဒီ TY ကို10,000နဲ့စားထားဆိုတော့သဘောတရားကဘာလဲဆိုတော့ဒီ step bound 1385ကို तू ကเนาะဟိုအပိုင်းပေါင်းဘယ်လောက်ပိုင်းလိုက်လဲဆိုတဲ့အခါကျတော့10,000ပိုင်းပြီးတော့မှပိုင်းလိုက်တယ်ပေါ့10,000နဲ့ तू က scale လုပ်လိုက်တဲ့သဘောတရားမျိုးပြောတာအဲ့ဒါနဲ့ဒီเนาะဝင်လာမဲ့ n နဲ့ကို तू မြောက်ပေးရတယ်အဲ့မြောက်ပြီးတော့အဲ့မြောက်ပြီးတဲ့နေရာနေမှာစပြီးတော့မှဟုတ်ဒါ y เนาะ y ရဲ့မြောက်ပြီးရနေရာစပြီးတော့မှတော့1နေပြင်မယ် y တမို့1ပြင်မယ်အဲ y တမို့1ကဘယ်နှခုပြင်မလဲအခု50ပြင်မယ်လို့ပြောတာဘူးเนาะချိန်မှပြောခဲ့တယ်တခုလည်းမပြင်နဲ့ y တမို့50ပြင်ချင်တာเนาะလို့လုပ်ချင်တာအဲ့တော့ segment n ဘယ် millisecond အတွက်အဲ့ဒီ n အဆုံးကိုယူမယ်အဲ့ဒီအဆုံးကိုဒီ ty by เนาะ10,000နဲ့အဲ့ဒါနဲ့မြောက်ပြင်မယ် ty ကခုနရတဲ့ဟိုဒီအော် 1375ရှိတယ်အဲ့ဒါနဲ့10,000နဲ့စားထားတာပေါ့နော်အဲ့ဒါလောက်ထားနဲ့မြောက်ပေးလိုက်မယ်အဲ့တော့ segment end y ရလိုက်မယ်အဲ့ဒီ y ဖြစ်တဲ့နေရာမှာဘာလို့ပေးမလဲဆိုတော့ကျတော့1နေထည့်ပေးမယ်နော် 1 ရေတဘောင်50ထည့်ပေးမယ်အဲ့1ရေတဘောင်50ထည့်မှာဖြစ်တဲ့အတွက်သူကနော်အဲ့ဒီကအဲ့ segment ပြီးတဲ့နောက်တစ်ဆင့်မှာထည့်မှာအဲ့ segment နောက်ဆုံးမှာမဟုတ်ဘူးအဲ့ segment ပြီးရင်နောက်ဆုံး plus 1မှာထည့်မှာဖြစ်တဲ့ segment end y plus 1နေရာမှာသူက1နေထည့်မယ်နော်အခုပေါင်း50ဖြစ်တယ်ဆို plus 51 ठी ထည့်လိုက်ပေါ့ပါပြလိုက်မယ်အခု50ရလိုက်မယ်เนาะ iron range ဆိုရင်50ထည့်ပေးမယ်အဲ့ဒီမှာ y တန်ဖိုးတွေကို1နေဖြစ်ထည့်ပေးလိုက်မယ်ဘယ်လိုလုပ်ပေးလိုက်မလဲအဲ့တော့နောက်တစ်ခုကဘာလဲဆိုတော့သူကအဲ့ segment n ဒီသူက ty တဲ့ငယ်မှเนาะဆက်လုပ်မယ်လို့ပြောတာသူက ty เนาะ segment n က ty တဲ့ကျော်နေရဆိုရင်လည်းသွားလုပ်လို့မရဘူးဘာဖြစ်လို့လဲအဲ့ဒီနောက်မှာသွားယူတော့မှ1နေ150ထည့်လို့မရတော့ဘူးလေ။အဲ့လိုမျိုးပြောတာ။နောက် i item ဘောကလည်း ty အောင် item ဘောကလည်း ty အောင်ငယ်နေမှာပဲသူက1ထည့်ပေးမယ်။ဒီမှာရေးထားတယ်နော်။တကယ်လို့များ item ဘောကဆိုပါစို့ဒီ activate ကဒီနားမှာဆုံးတယ်1370မှာဆုံးတယ်ဆိုပါစို့နော်။အဲ့တော့1371ရယ်1372ရယ်1373ရယ်1374ရယ်ပဲ1ပေးရမယ်။1375ကမရှိတော့ဘာဖြစ်လို့လဲဆိုတော့021374 ठी ရှိတော့အားလုံးမှာ1375အခုပေါင်း1385ခုပဲရှိတယ်အဲ့ရေအတွက်နံပါတ် 0 ကနေမှာ1374 ठी ပဲရှိမှာပြောတာအဲ့ ठी ပဲပေးရမယ်အဲ့ဒါကြောင့်မလို့ဒီနေရာမှာပါထည့်ထားလဲဆိုတဲ့အခါကျတော့ဒီ item mode ဒီ less than ty ဒီမှာထည့်ထားတာအဲ့ ठी ပဲသူက1နေပေးလိုက်ပဲပြောတာနော်အဲ့တော့ရှိနေရာမှာတော့လုံ90ဖြစ်မှာပေါ့ဟို y ဟိုပါပေါ့ y item mode ရောလုံ90ဖြစ်မြဲနောက်နားနေမှာကျတော့သူကအော်အလုံး90မပြည့်တော့လည်းဖြစ်နိုင်တယ်ပေါ့ဘာဖြစ်လို့လဲဆိုတော့သူရေအတွက်ကအားလုံးက1385ပဲရှိရဖြစ်တယ်1385ကျော်သွားလို့မရဘူးပေါ့လို့ပြောတာเนาะအဲ့ဒါ1နေထဲမှာအဲ့နေရာဖြစ်ရင်သူကဘာလဲဆိုတော့ဒီ import ဖြစ်ဖန်တီးရပေါ့နော်ဒီ x တွေဖြစ်ဖန်တီးရပေါ့နော်အဲ့လိုလုပ်ပြီးတယ်ဖြစ်တော့โอเคဆိုရင်ဒီ import expand ဒီရဲ့ကိစ္စပြီးသွားတယ်။ဒါ insert 1နဲ့ထည့်တာဒီမှာဒီနေရာဒီမှာ1နေရာမှာပေါ့နော်ဒီမှာ1985 ठी ပဲရှိတော့ဘူး။အဲ့တော့ဒီနေရာဒီမှာဗာလဲဆိုတော့ဘာဖြစ်အလုံးပါတော့ပြင် 0 ပြန်လာတယ်ဆိုတော့ဘယ်လိုဖြစ်သွားမှာเนาะအဲ့လိုရှိလာပဲ။ဟာ okay ဒါဟောတန်ဖိုးထုတ်ကြည့်တာပေါ့နော်ဒီ y တန်ဖိုးကြီးပြန်ထုတ်ကြည့်တာပေါ့ okay a training example စစောက်မယ်ဆိုရင် background ရယ် activation ရယ် activate ဆိုတဲ့ positive word ရယ် negative word ရယ် ty ရယ်ထည့်ပေးလိုက်မယ်အော် background တမ်းဖို့သူကအဲ့တမ်းဖို့20လောက်ထားသူက background ကိုနည်းနည်းပို့ထည့်ရအောင်လို့သူကတန်းလုပ်ပေးထားတာ y ကသူက0ထည့်ထားမယ် 1, 1 row နဲ့ ty column ရှိလိုက်မယ်ပေါ့နော်ဒါ0ထည့်ထားမယ် y တမ်းဖို့တော့မှာနော် previous segment ကိုသူကဒီမှာ array လွတ်ထားခဲ့မှာနော်အဲ့တော့အဲ့ဒါနဲ့သူကဘာလုပ်မလဲဆိုတဲ့အခါကျတော့နော်ဒီမှာ
number activate เนี่ยเนาะ number activate อยู่ดีกว่าเราทำเลยบ่เนาะแล้ว number activate อยู่ดีกว่าเนาะ zero to five อยู่ดีไอ้ที่ตะคู่ถอดละแบบ0เนี่ย5จ่าเนี่ยตัมโบตะคู่ถอดละ0 to 4ปะเนาะตัวตะคู่แล้วถอด0แล้วถอดနိုင်เนี่ยตัว4ก็แล้วถอดနိုင်เนี่ย activate ปนตะคู่ท่ามาเลยสว่าမျိုးဒါ random ท่ามาလို့ပြောတာเนาะအဲ random index ကကြတော့သူရဲ့ random index ဒီเนาะဒီ length activate ရဲ့ number activate ရဲ့ size ရဲ့ဖြစ်လိုက်မယ်အဲ့ဒါနဲ့သူကဒီ random activate တွေကိုသူကဘာလဲ loop နဲ့ပတ်ပြီးတော့မှဖြန်တီးလိုက်တယ်ဖြန်တီးပေးလိုက်တယ်အဲ့အဲ့ random activate ကိုဖန်တီးပြီးယူပြီးတော့မှအဲ့ random activate တွေရယူစမှာเนาะအဲ့ random activate တွေကိုဘာလုပ်မလဲဆိုတဲ့အခါကျတော့ဒီ background ပေါ်မှာသွားရောက်တင်မှာ insert audio clip ဆင်မှာဒီခုရတဲ့ one random activate ကို background ပေါ်မှာသွားတင်မှာဒီ insert audio clip ဆိုတာပုံမှာဒီဟိုဟာရေးခဲ့ပြီးသားဒီအတွက်ကိုရေးခဲ့ပြီးသားเนาะ previous segment နေလည်းပါမယ်အဲ့ဒီဒီဟိုဟာပုံမှာပေါ့เนาะ 10 millisecond ပေါ်မှာသွားရောက်မှာဒီဟာတော့တော်တော်တင်ပြီးမှာเนาะအဲ့တော့ segment start segment end ဒါ segment တိုင်းနဲ့ယူလိုက်မှာပေါ့เนาะပြီးတော့မှ now အဲ့ဒီနေရာတွေမှာ segment n ကိုပြန်ယူပြီးတော့မှာဒီကနေ segment n ကိုပြန်ယူပြီးတော့မှာ insert 1ဆိုပြီးမှာအဲ့ဒီ y နေရာတွေမှာအဲ့ဒီ segment n ဆုံးပြီးတော့ plus 1နေရာမှာပါသွားပြီးမှာဆို1ဟို1နေအခု50ထားပြီးမှာအော် insert 1ဆိုတော့ထည့်ပေးတာဒါ training example ဖြန်တီးတဲ့ကိစ္စနော် training example ဒါဒီဒါ activate အတွက်ကိုစဉ်းစားတာအဲ့တော့ဒီ10 millisecond ပေါ်မှာ10 second ပေါ်မှာသူက activate လဲပါမယ် positive example လဲပါ negative example လဲပါမယ်နော်အဲ့တော့ number of negative ကကြာတော့သူက0 to 3ဖြစ်မယ်နော်အဲ့တော့0ကနေနှစ်ခုထိနော် negative example တစ်ခုလဲပါနိုင်တယ်နှစ်ခုလဲပါနိုင်တယ်နော်မပါလဲဖြစ်နိုင်တယ်အဲ့လိုပုံစံမျိုးထားချင်တာဖြစ်တယ်0နဲ့ထား3ထားပေးမယ်အဲ့တော့သူကဒီမှာလဲခုနလိုပဲ random index ကိုဒီလိုယူမယ်နော်ခုနလိုမျိုးဒီအတိုင်းပဲနော် random activate လိုမျိုးပဲ random နော် negative မျိုးယူလိုက်မယ်နော် array တွေဖြစ်ဟိုယူလိုက်မှာပေါ့နော် array ဖြစ်နဲ့ယူလိုက်မှာဒီမှာ loop နဲ့ပတ်ပြီးတော့ယူထားတာဒီ view ထဲမှာအဲ့ဒီကနေ run နဲ့အဲ့ဒီ negative tempo တွေကို negative tempo တွေကိုဒီမှာ insert audio clip ဆိုမှာ background ပေါ်မှာသွားပြီးတော့သွားတင်မယ်အဲ့လိုတော့ပေါ့အဲ့တော့ဒီ10 second ပေါ်မှာ activate လို့ခေါ်တဲ့အတန်က5ခုလောက်ထိရှင် sorry 4ခုလောက်ထိရှင်တယ်အများဆုံး activate မှာပါ negative tempo တွေကြတော့2ခုလောက်ထိအများဆုံးရှိနိုင်တယ်အဲ့တော့ဒီဟိုပေါ်မှာဝင်ဒီ audio 10 second audio ပေါ်မှာပဲအားလုံးပေါင်း9ခုအများဆုံးရှိနိုင်တယ်တော့နော်တချို့က activate ပါမယ်တချို့ကကျတော့ဒီ activate မဟုတ်တဲ့ဒီတိုင်းပဲပြောလိုက်တဲ့ခုန innocent လိုမျိုးပေးပြီးတော့အတန်မျိုးလေးပါနိုင်တယ်ပေါ့အဲ့လိုတင်လိုက်မှာနော် okay အဲ့ဒီနည်းနော် post ဟို example ဖြန်တီးတာပေါ့နော်ဒါ background ပေါ်မှာသွားရတဲ့ example ဖြန်တီးတာပေါ့ okay အဲ့တော့ဒါတော့ဒီဒါဖြန်တီးလိုက်တာပေါ့နော်ဒီဒီလိုဖြန်တီးလိုက် create training example ဆိုမှဖြန်တီးလိုက်တာ okay အဲ့တော့အဲ့လိုမျိုး training set အားလုံးပေါင်း32ခုဖြန်နေကျင်တာဖြစ်တဲ့အတွက်ဒီပါ number 732ထားပေးမယ် x နဲ့ y ထားပေးမယ် create training example ဆိုရင်မှအဲ့လိုမျိုးဖြန်နေမယ်ပေါ့နော်အဲ့လိုမျိုးဖြန်နေပဲ x နဲ့ y နဲ့နော် number array ဆိုရင်မှ x နဲ့ y နဲ့ဖြန်နေလိုက်မယ်ဒါ training example တွေကိုခုနတော့ဒီ background ပေါ်မှာအသွားရမှာနော်ဖြန်နေတဲ့ပုံစံမျိုးပြောတာလောက်ပြတာနော်အဲ့လိုမျိုး okay အဲ့တော့အားလုံးပေါင်း32ခုရှိလိုက်မယ်နော် now data ကတော့ဒီ development set အတွက်ကနေမှာတော့ဒီ data ရှိတယ်အဲ့ဒါလေးလည်းထည့်ပေးထားတယ်အဲ့ဒီကနေ land view မှာเนาะဒီ dev set အတွက်เนาะဒီ sam ဟိုတပ်ပေါ့ဒါ train ဖို့အတွက်ဒီကယူထားတာเนาะ train အတွက်လုပ်ထားတာเนาะအဲ့လိုလုပ်ပေးတာနောက် model ဆောက်မယ်ပေါ့เนาะဒီမှာ model ဆောက်မယ်အဲ့တော့ model ကဒီ model ပေါ့เนาะဒီ model input တော့ဒီမှာဝင်လာတဲ့ဟာကို audio အတန်တွေကိုခုနဝင်လာတဲ့အတန်တွေကိုတော့ဒီမှာပါပဲပြောင်းလဲဆိုတော့ compilation 1D နဲ့ပြောင်းပေးတယ်။အဲ့တော့ y tempo တွေကခုန10တွေပဲ။အဲ့တော့ y tempo က1385ရှိတယ်။ x tempo ကကျတော့ဘယ်လောက်ရှိလဲဆိုတော့ကျတော့55ဟိုဟာလာ။တော့5551လာနေတယ်ရှိတယ်။အဲ့တော့အဲ့ဒါရှိလိုက်မယ်။အဲ့ဒါတွေကိုသူကပထမဆုံး compilation နဲ့ဒီမှာကျ compilation က 2D မဟုတ်ဘူး 2D dimension နဲ့ရှိတာမျိုးမဟုတ်ဘူး 1D ပဲရှိတာဖြစ်တယ်။ compilation က 1D နဲ့သူက compilation လုပ်မယ်။ပြီးတော့မှဘာလုပ်လဲဆိုတော့ကျတော့ normalize လုပ်တယ် redo ထည့်သွားမယ် draw လုပ်မယ်။ပြီးတော့မှတော့ဒီ LSTM မော်ဒယ်ကကြာ GRU လုံးမယ် GRU လာလိုက်မယ်ပြီးတော့ draw out လာမယ် batch node လာမယ်နော်နောက်တစ်ခါ GRU နောက်တစ်ခါလာလိုက်မယ် draw out လာမယ် batch node လာမယ် draw out လာမယ်ပြီးတော့မှ dense layer နဲ့ထည့်ပြီး segment function နဲ့ထည့်မယ်အဲ့လိုမျိုးသွားမှာညာအဲ့လိုလုပ်ချင်တာနော်အဲ့တော့ဒီမှာ compilation layer 1 layer ရဲ့ GRU layer 2 layer ရဲ့ dense layer 1 layer ရဲ့သုံးမယ်ပေါ့အဲ့လိုသုံးချင်တာဟုတ်ပြီနော် okay အဲ့တော့ input ကတော့ input shape အတိုင်းပဲလာလိုက်မယ်
အပမှဆုံးပါလဲ completion of one ဒီလာလိုက်မယ်အဖက်တာကဒီ completion မှာဖက်တာမနှစ်ခုသုံးမယ်1996ခုသုံးမယ် kernel size က15 strike က4လာလိုက်မယ်ဝင်လိုက် import x ကိုဒီ completion လောက်ပြီးရပြီးတော့မှ batch လောက်လုပ်မယ် activation လောက်မယ် redo နဲ့ activation လောက်မယ်ပြီးရင် draw out လာလိုက်မယ် regularization လောက်တော့ပေါ့နော် now gru လာလိုက်မယ် gru မှာ unit 128ရှိလိုက်မယ်နော် return sequence true နဲ့လာလိုက်မယ် draw out လာလိုက်မယ် batch လောက်လာလိုက်မယ်ဒီဟာကအတူတူပဲ layer နှစ်ခုအတူတူပဲ GRU နှစ်ခါလာတယ်เนาะ draw out လာတယ် batch တော့လာတယ်เนาะ draw out ထပ်လာတယ်ပေါ့နော်ထပ်လာတယ်အဲ့ပြီးတော့မှနောက်ဆုံးမှာပါလဲဆိုတော့ dense layer နဲ့ segment function နဲ့လာတယ်เนาะအဲနောက်ဆုံးတွင်မှာ dense layer လာမယ်အဲ့ဒါမှာသုံးတာ time distributed dense layer သုံးထားတယ်ပေါ့အဲ့ဒါပဲသူရဲ့ဒီ model ကိုစောက်ထားတာပေါ့နော်အဲ့ဒါစောက်ထားတယ်အဲ့တော့ဒီ model စောက်ထားတာဘာမှမခဲ့ဘူးဒီဟိုပဲ pre process လုပ်တဲ့ကိစ္စပါပဲနည်းနည်းဟိုမျက်စိလဲစရာလေးဖြစ်နေတယ်နော်ဒီ audio ပေါ်မှာတော့တင်တင်ပြီးလေးကိစ္စပဲဒါပေမဲ့အခုဒီတိုင်းဆိုရင်သူရဲ့အတွေ့အကြုံတွေကကြာသွားပြီပေါ့နော်ဘယ်လိုလုပ်လဲဆိုတော့မျိုး Okay အဲ့ဒီ model model ကိုပြန်ပြီးတော့ဘာလုပ်ကြည့်လဲဆိုတော့ကြာ model ကိုစောက်တယ် model summary ကြည့်တယ်နော် Okay ပြီးတော့မှ model ကိုနော်ဒါဟိုပါပေါ့နော် run ကြည့်တယ်ပေါ့ဒီမှာတစ်ခုရှိတာဘာလဲဆိုတော့ဒီတကယ်တမ်းဒီဟုတ်ပါဘောဒီ trigger word detection ဒီ audio ပေါ့နော်ဒီအတန်ပေါ့နော်ဟို detect လုပ်ဖို့အတွက်က train ကတော်တော်များများ train မှရတာဒါ train မှတော်တော်ကြာတယ်ပေါ့အဲ့ဒါကြောင့်မို့ဒီမှာ model ရှိထားပြီးသား model တော့ json နဲ့ရှိထားပြီးသားအဲ့ဒါကိုလှမ်းယူပြီးမှဒီ model ပဲယူတုံလိုက်တာเนาะအဲ့တော့ model ပဲယူတုံတာလည်းဖြစ်တယ် train နဲ့ကိစ္စကိုရရင်မတုံတော့ပေါ့နော်အဲ့တော့ဒီမှာဘာလဲဆိုတော့ဒီကလေးများဟို pre train ကို fine tune လုပ်ချင်တယ်ဆိုရင်အခုရှိထားတာကတော့ဘာလုပ်မလဲဆိုတော့သူကဟို pre train model လည်းရှိတယ် pre train ထားတဲ့ဒီအတန်တွေကို activate ဆိုတဲ့အတန်တွေကိုသူက pre train လုပ်ထားပြီးသား model ရှိတယ်အဲ့ဒါကို pre train ထားတာကိုယူပြီးမှ fine tune ပဲလုပ်မယ်အခုရတယ်ကိုဖန်တီးထားတဲ့32ခုရှိတဲ့ data နဲ့ပဲ fine tune လုပ်ချင်တယ်ဆိုရင်နော် batch normal မှာရှိတဲ့ weight တွေကိုသူကလုပ်ပြီးထားမယ်ပိတ်ထားရမယ်အဲ့ဒါတွေကို block လုပ်ထားရမယ်နော်အဲ့ဒီ batch တော့မှရှိရတယ်ဟိုပိတ်ထားမယ်ဆိုတာဖြစ်တဲ့ဒီမှာ model layer 2ရယ် layer 7ရယ် layer 10ရယ်သူက interval force ပေးထားမယ်ဒီမှာတော့ layer နံပါတ်ဒီဟိုပါဘောနော်ဒီ batch normalization ဒီကဒီတစ်ခုရယ်နော်နောက်ဒီမှာပြရနော် batch normal တစ်ခုရှိရယ်နော်အဲ့တော့သူကဒီ layer နံပါတ်ဆိုတော့နော်ဒီ batch number ဒါဟုတ်ပါခေါ်တယ် layer number 2လို့ပေါ်တယ်012နဲ့တူတယ်ဒီကနော် 3 4 5 6 7 7 on လဲသူကနော်အဲ့7ဒီက batch number 7နော် 7 8 9 10နော်အဲ့10အဲ့3ခုသူကဘာလို့လဲဆိုတော့ဟိုက trainable ကို force ပေးထားရတယ်အဲ့ဒါတွေကိုမ train ပေါ့ဒါကဘာလဲ fine tune လုပ်တဲ့ကိစ္စမလို့ fine tune လုပ်တယ်ဆိုတာဒီဟာက model ရှိထားပြီးသားအဲ့ဒါကို model ကိုဟို transfer learning ပုံစံမျိုးလေးသူများဟိုယူယူပြီးမှအဲ့ဒါကိုနော်သုံးမယ်ပေါ့အဲ့ဒါသုံးပြီးမှဟိုကို data နဲ့ပဲနည်းနည်းလေးပဲ fine tune လုပ်ချင်တာဖြစ်တယ်ဒီ layer သုံးဖို့သူက force ပေးထားတယ်ပြီးတော့မှဒီမှာပါတော့နော် adam optimizer ရဲ့သုံးပြီးမှပါလို့ပြော optimizer သုံးပြီးမှဒါ model fit လုပ်လိုက်မယ် website ကိုနော် 16 target epoch ကို1တစ်ချိန်ပဲနော်တစ်ချိန်ပဲဟို train ပြီးတော့မှဒီ model ရဲ့ accuracy ကိုစမ်းကြည့်တဲ့အခါမှာနော် accuracy က 0.90 ရတယ်နော်ဒါတကယ်လို့ run နေဆိုရင်အရန်ကြာတာမို့လို့နော် तू ကဟို GPU တွေများများလိုပြီးတော့မှတော့ computing power ကောင်းနဲ့ run နိုင်မှရတာမို့လို့အဲ့တိုင်းပဲပြပေးတာနော် okay ဒီမှာလဲဒီထက်မှလဲအဲ့ဒါရေးပေးထားတယ်ဒီမှာဘာလို့လဲ pin depth လို့တာဖြစ်တဲ့ဒီမှာနော် pin installer pin depth ထည့်ပေးတာထည့်ပေးထားတယ်နော် okay သူက audio segment နေပါမယ် random နေเนาะကျန်တော့အတူတူပါပဲဘာမှအဆူတွေမရှိပါဘူးเนาะဆိုဒီမှာ th tempo 5511ရှိမယ် number of frequency 111ရှိလိုက်မယ် ty ကဘယ်လောက်ရှိလိုက်မယ်เนาะဒါ random dice segment ယူရကိစ္စရယ် overlapping ကြီးရကိစ္စရယ်เนาะနောက်ဒါကဘာလဲဆို audio clip ပုံမှာ insert လုပ်တဲ့ကိစ္စရယ်ဒါရေးထားပြီလေနောက် one နေထည့်တဲ့ insert one ကိစ္စရယ် one ထည့်တဲ့ကိစ္စဒါဒီမှာရေးထားပြီလေ now ဒီ training example တွေအများကြီးဖန်တီးရပေါ့ဒါ training example အများကြီးဖန်တီးမယ်ဆိုရင်ဒီလိုလုပ်တယ်ပေါ့နော်အဲ training example ဖန်တီးရတဲ့ကိစ္စမှာသူက d
ဒီ background ပေါ်မှာသွားရမှာဟိုဟာဒီတသက်တင်ပြီးလားနော်ဒီ positive example negative example တင်ပြီးလားဒီဘက်က positive example တင်တာဖြစ်ပြီးတော့ဒီဘက်ကကျတော့ negative example တင်ပြီးလားလောက်ပြီးလားနော်โอเคအဲ့ဒီမှာ sample ပေါင်း32ခုသွားဟိုဟာလောက်လိုက်တာဖြန်တီးလိုက်တာပေါ့နော်ဒီဒီကဒီအပေါ်က create training example သုံးပြီးတော့ sample ပေါင်း32ခုဖြန်တီးလိုက်တာနော်32ခုဖြန်တီးပေးလိုက်တယ်ဒါတော့ development data set တာ training data တွေက32ခုရှိတယ် development data set တွေကိုဒီဒီဒီတိုင်းမှာထည့်ထားပြီးပြီးသားရှိတယ်ဒီအောက်မှာရှိတယ် data set အောက်မှာ C5 ရဲ့ data set အောက်မှာရှိတယ်နော်အဲ့ဒီမှာရှိတယ်အဲ့ဒါကိုရှုပြီးတုံးထားတာအဲ့တော့ဒါကသူ့ရဲ့ model စောက်ပေးထားတာနော်ပထမဆုံးဒီဟို compilation တော့ compilation ပါတယ် batch တော့ပါတယ်နော် GIU နှစ်ဆင့်ပါတယ်နောက်ဆုံးမှာ time distributed dense layer ထည့်ပေးထားတယ်နော်သူ့ရဲ့ model လေးဒါပြန်ပြီး summary နဲ့ပြန်ကြည့်ပေးတာအဲ့ဒါရှိထားပြီးသား model ကိုလမ်းယူတာပေါ့နော်။ဒါရှိထားပြီးသား model ဒီထဲမှာထည့်ထားပြီးလဲနော်။ဒီအောက်မှာထည့်ထားပြီးလဲ။အဲ့ဒါလေးလမ်းယူတာ။ဒါကတော့ဟိုပေါ့ဟို fine tune လုပ်ချင်တာဖြစ်တဲ့အတွက်ဒီ layer 3 layer batch node layer 3 layer ကိုပိတ်ပေးထား training back force ပေးထားတာ။ပြီးတော့မှအဲ့ဒါကိုတစ်ခါနော် epoch တစ်ခါ run လိုက်တာပေါ့။ခလေးလို့ပေးတာနော်။ Okay ။အဲ့ဆိုရလောက်လားမသိနော်။ Okay